မမပတ္တာ ကဲအနဘာနကမ္မထရှင်မပေါ်မြေရုပ်ကောအာရုံနဲ့ပတ်သက်ပြီးတော့အကျင့်ကြီးမျိုးဘုရားဟောတဲ့နေရာမှာပေါတ္တော်ဝအတ္တသတိစာမဏေသုံးပါးကိုပြန်ပြောနေတာပတ္တော်ဝပတ္တသတိကအကျင့်အနည်းကဟောတယ်။ဒီကံဝအတ္တပန္တော်ဒီကံအတ္တမကြီးပသနာတ္တိကအခြေအပြင်းအောက်က၄ဇုံဟောတယ်။အဲ့ဒီနေရာမှာ အရာရာဒီယာတွေကတို့တော့အစ်တဝန့်ွင့်ပြကြပါရဲ့ွင့်ပြသည်အာလီယောစွာဥစဉ်လက်ထဲမှာအခုနိုင်ငံသားကဒါဆရာတော်ဥပုတ်ရဲ့မူပေါ့နော်နံမရိုးမေနူအ ෝජ ောင်းဆရာတော်ကြီးရေးခဲ့တဲ့အဲ့ဒီရှေအောမူကိုဥစဉ်ဒီမှပြန်ထားတယ်။ဒီကအခုနိုင်ငံသားတဲ့စာအုပ်ကဒီလာခဏီယူလာတဲ့မာစိဆရာတော်ကြီးရဲ့မူပဲလို့လဲဆိုတော့ဒီအပိတန်ရေတုံးကတိပိရိဘာလိမြန်မာအပိတန်ရေတုံးကပဲ ဥဇန်ရဒီပပကာယပရိပန်ဝေဒီအတ္တသေတာမိဒီတိုက်ခတိပတ္တန်ပယံကာယသင်္ခါရအတ္တသေတာမိဒီတိုက်ခတိဆိုတဲ့ပပကာယပရိပန်ဝေဒီပတ္တသေတာမိအပိုင်ပါအဲ့လိုတီးမျှုပ်တွေ့ဘူးပတ္တန်ပယံကာယသင်္ခါရအတ္တသေတာမိတိုက်ခတိဒီဘိုင်းနဲ့ပတ်သက်ပြီးတော့ဆရာကြီးတို့တော်တော်များများနေတရာတွေကိုဝိုးလွဲ့အောင်ရေးကြတယ်ဒါရတီကအယူဆတယ်မှာမလွဲ့အောင်အထူးအားဖြင့်မာစေဆရာတော်ကြီးတို့ကတော့ဒီမှာ သူရဲ့အစာကမာသတိပရဏနာတော့ပဲနေတရားဆိုပြီးတော့ဒီဥစံစီမှာ norm အချင်းရိတ်ထားတဲ့နေတရားနော်အစာကိုထုတ်ပြရတာအလကားထုတ်ပြရတာမဟုတ်ပါဘူးပြိတ္တအာလုံးသိပါတယ်ဥစံတော်အတိမ်ဆုံးခံလို့မရဘူးဘာလို့ကိုယ့်ရှိကပြရိယပရိပါဆွေးဆောင်ရတဲ့စัทတာသင်္ကရမအတ္တကနေရယူပေးတဲ့ဆရာတို့ကြီးတွေဆရာတို့ပုံဆိုတာလည်းပဲဟောဘက်ကအံ့ဝါခေကဆိုလို့ရှိရင်တကယ်ပါလေဥစံတော်တကယ်ကိုဖယံငီးသူစုလိုထင်ရှားခဲ့တဲ့ပုဂ္ဂိုလ်တွေသူတို့ရဲ့နေတရားချိန်မှာမှတ်ရရှင်းနေရှင်းနေတကွာ ဒီမှာနေတရားပေးထားကြတာ။တော့ပြင်စမသင်္ခါနာတဲ့ဩဂ္ဂရာဆရာကြီးရေးတဲ့ဒီမှာလေ။သူတို့ကတော့အတင်းအောင်မရှိဘူး။အဲ့လိုရေးထားကြရတွေ့တယ်။သူတို့နေတရားအတိုင်းပဲဥစဉ်တစ်ချိန်ပထမရှိဥစဉ်ပူဇော်မင်းနော်။အဲ့ဒါအာလုံပရိဒတ်လေတရိဌာမေအောင်လောပါနော်။ပတ္တရောဝအတ္တသတိရပဲစပါပြီးပတ္တသတိတဲအောင်။ကဲဆရာတော်ဘုကရှေ့ကြသည်လိုရံဆရာတော်ဘုနေတရားနဲ့ပဲဥစဉ်မှီပြီးလိုရင်ပေးပါမယ်နော်။အာလုံပရိဒတ် ကြံတဲ့အခစ္သမရှိဘူးဒီအပိုင်းတွေကအသိန်းဆောင်ခံလို့မရလိုပါနော်ဒါကဒီ냥ကြဒီနေရာမှာလမ်းလွေတတ်တယ်ပဒတော်ဝအသာတတိယစပြီးတော့ပရမရှိဥစွာဆရာတို့ဥပုတ်ရဲ့ရာဂရာတ္တီးယဖွင့်နိုင်ပြီပြောတဲ့နေတရားတိုင်းမျိုးဥစဉ်ပြုဆိုပေးမယ်ပဒတော်ဝအသာတတိယကြီးပါ ပမိတ်ကူတို့ယဟန်တီထိုရန်စာအာနာပါနာကမ္မထံကိုပြီးပြီးပြင်ပြင်အထုပ်လိုသောယဟန်တို့တပါသည်လို့ပြောတာယောဂီပုဂ္ဂိုလ်ပမိတ်ကူတို့အာနာပါနာကမ္မရန်ကိုတိတိကြကြခ냐လိုရန်လိုက်နာအထုပ်လိုသောပုဂ္ဂိုလ်ယံတဦးသည်သတ္တောဝအမတ်တ္တိနဲ့ပြေဆုံးသည်ဖြစ်ရသည်အတ္တသတိဝန်သက်ထွက်သက်ကိုဖြစ်စေ၏ဝါအတ္တသတိထွက်သက်ရှူ၏တည်း ဘဒောဝါတတိနဲ့ပြေဆုံးသည်ဖြစ်ရသဖြင့်ပတ္တာတတိဝင်သက်ကိုဖြစ်စေ၏ဝါဝင်သက်ရှိ၏ဒီကံဝဒီကံရှင်စွာမှုလေအတ္တပံသောထွက်သက်ရှင်သည်ရှိသောဒီကံရှင်စွာအတ္တဘာမိတီထွက်သက်ရှင်အီဟုရဲ့ပဇာနာတီသည်ရှင်တဲ့ရှိတဲ့စတာကတော့ नैत्य ះဆရာတော်လိုပြန်သွောကြတာเนาะအဓိကတော့ကိုယ်လိုပြန်ဥစင်ကရှိကိုရှိတဲ့ဖတ်ပြပါမယ် ဒီက <t 40 2> ံရှင်စွာအတ္တသမီတိထွက်တဲ့ရှူအေးကိုပြစနာတိတိဒီကံဝါရှိစွာလည်းပဲပတ္တသံတော်ဝင်သက်ရှိသည့်သောဒီကံရှိစွာပတ္တသမီတိဝင်သက်ရှိကိုပြစနာတိတိရတံဝါဒိုစွာမှုလေအတ္တပံတော်ထွက်သက်ရှူလာသောရတံဒိုစွာအတ္တသမီတိထွက်သက်ရှူကိုပြစနာတိတိရတံဝါဒိုစွာမှုလေပဲပတ္တပံတော်ဝင်သက်ရှိသည့်ရှိသောရတံဒိုစွာပတ္တသမီတိဝင်သက်ရှိကိုပြစနာတိတိ တတိယဝရတံဝါနှစ်ဆုံးပြီးသွားပြီ။သာဘဂာယပြိသင်ဝေဒီဒီပိုင်လာပြီ။သာဘဂာယပြိသင်ဝေဒီအလုံးစုံသောထွတ်သက်ဤအစအလေအစုံပွင့်မအပံငေါတဲစေလျေ။အတ္တပိပ္ပါမိတိထွတ်သက်ယူအံ့ဟူ၍အနေဖြင့်လွှဲမှာဆိုလို့ဆရာတော်ကပန္ဒီပုတ်္စတဲ့မှာခွေးလိုက်နေပုတ်ခွေးတယ်တက်ခွေးတယ်။အတ္တပိပ္ပါမိတိအတ္တအပေါင်းဗံအပေါင်းဧတ္တမိတိ။ ထွက်သက်ကိုဖြစ်စေအဟူရွယအမနာတိကြရဆရာတို့ဘော့တိုက်ခတိအာတုသပြန်ကြဲဤဗာမင်္ဂယပိသံဝေဠီအလုံးစုံသောထွက်သက်အစအလီအစုံ၃ဘအပေါင်းကိုထင်စေလျက်ပတ္တသိတ်္သမီတိထွက်သက်ရှိတ်အဟူရွပတ္တသိတ်္သမီတိပန္နအပေါင်းပန်အပေါင်းဧတ္သမီတိထွက်သက်ကိုဝင်သက်ကိုဖြစ်စေအဟူရွယတိုက်ခတိအာတုသပြန်ကြဲဤကာယပင်ခရံအရှူပြင်းရွ ယုံရင်သောထွက်သက်စွာသောကာယနဂါရတ်ကိုပတ်တံပယံပတ်တံမြာသောတာယာပြင်းញာရှူခြင်းဖြင့်ညင်းအိစေပြီးမှအတ္တတေတာမိတိထွက်သက်ရှူအံ့ဟုရသိက္ခတိအာထုတ်သည်ဖြင့်ကျင်း၏ကာယပင်ခာရအရှိ့ပြင်း၍ယုံငင်သောဝင်သက်ကိုပတ်တံပယံပတ်တံပယံတော်တာယာပြင်းញာရှိုက်ခြင်းဖြင့်ညင်းစေလျက်ပတ္တာတေတာမိတိဝင်သက်ရှိအံ့ဟုရသိက္ခတိ आदुद्ध ပြန်ကြည့်ဤဒါကဆရာတော်ဥဘောနေတ္တိယမာဇေဆရာတော်ရဲ့နေတ္တိယဖတ်ပြီးမှရှင်းနေရပြပါမယ်เนาะပရိသတ်အတွက်အမှန်အရေးကြီးတဲ့အရှင်းပြနေပါပြီပရိသတ်ကြပါဘို့မာဇေဆရာတော်ကြီးကဘောတော်ထိုင်နေပြီတော့ထိုသူသည်ဆိုတာအာနာပါနာကမ္မထပွားများကြို့ကိုအားထုတ်ဘို့တော်ထိုင်နေတဲ့ပုဂ္ဂိုလ်ကိုပြောတာဘောတော်ထိုင်နေပြီတော့ထိုသူသည်တသောဝအမတ်တ္တိရှိလျက်သားတွင်တသောဝအမတ်ရလျက် ပတ္တိရလျက်သာလည်းအတ္တသတိဝင်သက်ရှု၏ပတောဝအမှတ်ရလျက်မှတ်လျက်သာလည်းပတ္တသတိထွက်သက်ရှေး၏ဒီဃံဝအတ္တပ္ပံတော်ရှေးရှေးရှုလျင်လည်းပဲဒီဃံအတ္တသာမိတိရှေးရှေးရှုနေတိဟုပဇာနာတိတိဒီဃံဝပတ္တပ္ပံတော်ရှေးရှေးရှိတ်လျင်လည်းပဲဒီဃံပမ္မမမိတိရှေးရှေးရှိတ်ဟုရပဇာနာတိတိရတ္တံဝအတ္တတံတော်တိုးတိုးရှုလျင်လည်းရမ္မအတ္တဗာမိတိတိုးတိုးရှု၏ဟုရပဇာနာတိတိယိ ရတံဝပတ္တသံတို့တို့ရှိုက်တည်ရန်လည်းပဲရတံပတ္တသမိတီတို့တို့ရှိုက်ဟူရဲ့ပဇာနာတိတိဤတိတေဝမထုသေးဝပမ္မကညာပရိသံဝေတိထွဲ့မဲ့အဲဝင်သက်ရုပ်ပေါင်းဤအစအလေးဆုံးအကုံလုံးကိုထင်ရှားသိလရဲ့အမ္မမေနတိရှင်မီဟုတိုက်ခတိလေကျံဤပမ္မကညာပရိသံဝေတိ ပတ်သက်ရုပ်ပေါင်းဤအစအလင်းအဆုံးအကုလုံးကိုထင်ရှားသီလျက်ပတ္တသိတ်္တမိတိရှိတ်မြီဟုရက်တိုက်ကြည်လေးချင်ဤတတဆုံတတဆုံလာပြီကာယပင်ခာရံအရှူပြင်းရွေ့ရုံရန်သောဝင်သက်လေးကိုပတ္တံမယပတ္တံမယတော်သာယာပြည့်ညင်ညီစေလျက်အတ္တပိတ္တမိတိရှူမြီဟုတိုက်ကြည်လေးချင်၏ กายသင်္ခาระအရှိအပြင်းရွယ်ရုံရင်းတော်ထွက်တဲ့လေကိုလည်းပဲပัตသမယံပัตသမယသောตายာဖြစ်နေញင်းဤဇေလျတ္တာပัตသသမိတိရှိမိဟုပြိုက်ကတိလက်ကြံရ၏ပြီးမှဥပမာတွေကလာသေးတယ်ဒီနေရာမှာဆရာတော်ကြီးကအဲ့ဒီပัตသမနာกายသင်္ခาระอัตถะเตทามิเนပัตတဲ့ပြီတော့တဲ့ပမ္မกายာปริသဝနီอัตถะเตทามိသိကတိပัตသเตทามီတိသိကတိဟူဟောတော်မူတဲ့ စကားရမှထွက်တဲ့ဝင်သက်တို့ဤအဆအလေအစုံအကုန်လုံးကိုတင်းတင်းရှားရှားကြီးတိတ်အောင်ပြင်းပြင်းအားထုတ်ရဲရှူချဲ့ရမည်ဟူရဲကအယူဆမမှားကြပါလေနဲ့ပဂရိအတန်တိမ်ွင့်နေသောအာယုန်၌ရှူနိုင်တိတ်နိုင်မှပမာရိညာအာကောင်းပေသည်အာယုန်ကကြမ်းတမ်း၍ထန်ရှားပေါ်ခြင်းမှာပမာရိညာဤအစွားမဟုတ်ပါ อัญญีสุนตาဖြစ်ပါသည်ภาวนาဤธรรมดาตบออัพญาณโซเลยตมธยอคีมาဖြစ်เสวิปัสสนายอคีมาဖြစ်เสตมะติญาณเยนตันเลเลวนดิถั่วเลสาเต็มมวยเลเลตาဖြစ်มิเบดีตมะติอลนอากางตอคาไนวนแทถั่วแทลงว่าช่องญิตวตะเกโตเลจิตตัตติต้อตอลงว่าช่องญิตวตีก็บ่ฮบเ ညာအာနေရမသိနိုင်ခြင်းမြတာတီဆက်လက်၍စူးစူးဆက်ဆက်ရှုမှတ်နေလျင်တိမ်မွဲစွာသောထိုဝင်သက်ထွက်သက်၌ပမထအလိုအပြင်ပฏิပါကနမိတ်ထန်ရက်ဥပဝဇာရသမာဓိမြာသို့ရောက်နိုင်၏ဝိပသနာအလိုအပြင်ဥဒိယပြညာစသောဝိပသနာညာမြာသို့ရောက်နိုင်၏ဤသို့ရုံရန်သောဝင်သက်ထွက်သက်လေးများချုံငင်၍တိမ်မွဲစွာသော ဝင်တဲထောတ္တဉာဏ်၌ तमरा विपा तनातो चित्तो သိတ္တံအောင်၎င်းသော तमरा विपा तनायी အစွန်ဖြင့်မဲ့ညာသောရောက်သိတ္တံအောင်၎င်းမပြတ်အထောက်နေရမည်ကိုရည်ရွယ်၍ပါဠိတော်မှာပတ်တံဘယံကာယပင်ခန္တာအတ္တသိတ္တံမိသိကတိပန္တသိတ္တံမိသိကတိဟုဘုရားရှင်ဟောတော်မူသည်ဤစကား၌လည်းပဲထွက်တဲ့ဝင်တဲ့ကိုအောက်ထောက်ရမည်ဟုရည်လည်းပဲ อายุซามามาจาเลยเนี่ยอืมဒီမှာတော့အများကြီးပဲဒီတော့ဦးဇင်ကအဘွားပိုက်တွေကိုတော့မဖတ်တော့ဘူးเนาะအာလုံးပရိသတ်တွေမာစေဆရာတော်ဖျာကြီးရဲ့ဒီမာသတိပဏာနာသုတ်တန်နေတရားစာအုပ်မှာစာမျက်နှာ35က36ကို30ခွာအဲ့ဒီအပိုင်းလေးကိုတော့အလိုက်တဲ့အခါမှာယူပြီးတော့အာလုံးလည်းကြက်နှံ့ရပို့ကောင်းမင်းเนาะမိုက်ချက်တွေကူထနိုင်လေပို့ကောင်းမင်းလောက်လာတဲ့အခါမှာလုံငန်းပိုင်နေတာပတ်သက်ပြီးတော့ ပရိယာယ်ပရိပါးဆွေစုံရတဲ့ပုံကိုတည်းရဲ့အဓိကမှိုက်ရှက်တဲ့ကဦးဇန်တော်တာမန်ညာနဲ့ဘယ်လိုမှလက်မပြီးတဲ့အပိုင်းကိုပါလာလို့ပါနော်။ဒါကြောင့်အစိုးရရဲ့အကြောင်းပါလေးဦးဇန်ကြည့်တယ်။ဒီပိုင်းကိုကျော်တော့ရအောင်လားလို့ဦးဇန်ကတော့ပုံမဝင်လည်းဒီမလေးကိုချုပ်နိုင်ပြောလိုက်တယ်။အာဆရာတော်ကြီးဒီမှာဆုံးဖြတ်ထားတာလို့မကြိုးပါနဲ့ခင်ဗျာဆိုတော့ဒါပေမဲ့ဒီမှာကျော်ခဲ့တဲ့အပိုင်းကိုပါပါသေးတယ်။ကိုဟကိုဖိုက်ကြတော့ဒါတော့ပြောလိုက်တော့မယ်နော်။အချင်းနဲ့ကြားတော့မှဆိုတော့ပါနော်။ဒါတော့ဆိုရင်ပြီးပါတယ်နော်။ဒီမှာမာစီဆရာတော်တော့ เสียรุอิเดเนาะโหพยาธิเสียรุก็တော့ဒီมาအ송ပြတ်တွေကိုဥစဉ်ကကန်တီထိကမယူရသေးဘူးမကြည့်ခရသေးဘူးသူ့အယူဆကမပြောဘူးနေတရာကတော့စောင့်မပါမတယ်ဥစဉ်ဘိတ်ထက်မှထောင်ကျက်လာတယ်เนาะကျက်လာလို့အဲ့ဒါတွေကိုဒီအန်ထုတ်ပေးနေတာအဲ့ဒါစောင့်လည်းမပါဘူးဒီมาတော့ဒီเจ้ามาဒီစောင့်ရှိတီထွက်เจ้าမနေ့ကကောက်ကြည့်တယ်ဒီဘယ်မဲ့အတိုင်းတာတူနေနေတော့ဒီมาမှတ်ချက်တိအ송ပြတ်ချက်တိအဲ့ဒါတွေတွေးပါတယ်ကဲအဲ့ဒီဘိတ်ကိုနောက်ကဥပမာနဲ့တစ်ခါဆက်ပြီးတော့ဥစဉ်တော့တွေးကြရအောင်ဒီလောက်ဆိုရပါပြီ ဥပမာစာမျက်နှာဘယ်လောက်နော်၄ကဲအဲ့ဒီမှာကြည့်ပါတေထာပိပိုက်ကဝေတက်ခေါ်ဗမကာရောဗမကရံဒေဝတီဝါဒါဖတ်ပြီးတော့ပြီနော်ဒီကံဝအစ္စံဒေါဒီကံအစ္စံမီတိပဇာနာဓိရသံဝအစ္စံဒေါရသံအစ္စံမီတိပဇာနာဓိဧဝမေဝခောပိုက်ွယ်ပိုက်ဟုဒီကံဝအတ္တပံတော်ပြောပြီးပြီတေထာပိနဲ့စရရနိုင်ရှင်ကြောင့်ဥပမာစကလုံး ဒီသုတ်တန်ရဲ့အဓိကပဓာနစကားလုံးတော့မဟုတ်ဘူးသူ့ကိုထင်ရှားစေဖို့အတွက်ဥပမာသင်္ကေတအနေနဲ့ဘုရားရှင်ကဆွေးပြီးတော့ကိုယ်တိုင်ဟောသွွာတာ။နောက်ကအဓိကစကားလုံးကိုတေရာပြီနဲ့အဆုံးပိဝါကျဆုံးတဲ့နေတဲ့တွင်အမြင်သာပါလာတော့ဧဝမိဝနဲ့ပါတယ်။ဒါကြောင့်ဘုရားကြီးအလိုကြအရဟံတိ တိသာပိနဲ့စာတော်ဝကြထေမှာမပါဘူးဧဝမေဝံနစာတော်ဝကြထေမှာပဲမိမိနဲ့ဆိုင်တဲ့လုပ်ငန်းပါတယ်ဒါဒီသုဒ္ဓတာမဟုတ်ဘူးသုဒ္ဓတာပေါ့တောင်းတဲ့ရှိပြီးတော့နော်ဖရာရှင်ဟောကြားထားတာရှိပါတယ်အဲ့ဒီသုဒ္ဓတာကြီးတဲ့အခါလေးပါဠိကြီးကိုကြီးတာဒီပန်ကေတလေး ਨੇ မှတ်ယူရပါတယ် gain အာဝဆယ်မယ်တိဟိတာပိဘက်ကဝေတက်ခေါဟုတ်လားအဲ့တော့နေတရာပုံစံတန်းဒီနေမြည်ပြီးတော့ပြေးသွားမယ်အာဝလေးပါပြီးသားပါနော် ဘိကဝေရဟန်းတို့အကမြန်မာနဲ့ပြလှိမ့်ပြီးတော့စัจကျသိရသပြီးဥပမာတော်ကတဲ့ခေါကျွန့်ကျင်လိန်မာတော်ဗမကာရောဝါပွင့်သမတိလကံပန်းပွားသမ ारी နော်ပွင့်ုံနေပါတယ်ထူလုံတဲ့ပုံစံလေးပေါ့နော်ဗမကာရောဝါပွင့်သမတိလကံဗမကာရံတေဝါတိဝါပွင့်သမအိတပေတိလကံဒီကံဝါအင်စံတော်ပေါ်ကျို့ကိုရှေရှေဆွဲလျင်လဲပဲ ဒီကအင်္စာမီတိရေရေဆွေးငင်နေ၏ဟုပြဇာနာတိတိရိတ်နေသလောဟုတ်လားဟောဝါသေရတာပြီနဲ့ဆိုပြဇာနာတိသေရတာပြီသိနေတဲ့ကဲသောဒါပါပဲပြီးမှရသံဝအင်စံတော်ဝေကျိုးကိုတူတူဆွေးငင်နေတဲ့ရင်ရပံအင်စာမီတိတူတူဆွေးငင်၏ဟုပြဇာနာတိသေရတာပြီသိနေတဲ့ကဲသောဒီမှာရမြမင်းကသိပြီလို့ပြတ်ထားတယ်အမှန်ကဥစံတော့ စာဝပ္ပစာပေပို့ချတဲ့အခါမှာအဲ့ဒီတေထာပိဆိုတဲ့စကားလုံးဒီဝါကြိုက်စာမှာဆုံးရှိတော်လဲပဲတကယ်အတိတ်ပြည်ယူတဲ့အခါမှာနောက်ဆုံးကရိယာရဲ့နောင်မှာတေထာပိကိုပြောင်းပြီးတော့မြန်မာပြန်ရတယ်နော်။ဒါကြောင့်အဲ့နဲ့တကယ်ပေးမယ်ဆိုရင်တေထာပိကိုနှစ်ထပ်ကွန့်ဖို့ရှေ့မှာဥပမာတော်ကားလို့ပေးပြုံနေမပြီးသေးဘူး။နောက်မှာကဲသောကဲသောဆိုတဲ့စကားလုံးကိုထည့်ပြန်ရတယ်။မြန်မာပြန်ဆရာတို့ကမပြန်ဘူး။ဒါပေမဲ့ဦးဇေတိပြန်ပေးပါမယ်။ဗိုက်ကွေကျန်းတို့တေထာပိဥပမာတော်ကားဟောဥပမာပြရှင်းပြရမယ်ဆိုလို့ရှိရင် တေခောကျွံ့ကျဉ်းလိမ့်မှာတော့ဗမကာရဝါပန်ဘဝသမတိလကမမကာရန်ဒေဝါတိပန်ဘဝသမအီတပိပတိလကဒီကံဝါအင်စံတော်ပွချိုးကိုရှည်ရှည်ဆွေးငင်တဲ့အခါမှာလဲပဲဒီကံအင်စာမီတိရှည်ရှည်ဆွေးငင်သည်ဟူရဲ့ပဇာနာတိဒီနေသဇာနာတိတရားတာပိဒီနေတကယ်တော့ ရဗ္ဗံဝအိစံတော်ပုကြုကိုတိုးတိုးဆွင့်ငယ်မြည့်လေပဲဆွင့်ငယ်တဲ့အခါမှလည်းပဲရဗ္ဗံအိသမီးဒီတိုးတိုးဆွင့်ငယ်သည်ဟူ၍ပဇာနာတိတယတာပိသိတဲ့သောသိ၏ောပါတဲ့သိတဲ့သောဒီမှာပါဥမာပဲပြီးမှယဟန်တို့အိတူသားလေဒီကြမှာပါလေဥပမယစကားနှင်ကျင်တဲ့ပရာနာစကားခုန်လာတဲ့ဘိုက်ကွန်ညာတို့အေဝမေဝကောအိတူသားလေဘိုက်ကွန်ရဟန်ဒီကံဝအပပံတော် ရှိရှိရှိလျင်လဲပဲနားပြီးဒါကြအောင်တို့ទួသွားပြီเนาะဒီကံအတသမိဒီပဇာနာဒီရှိရှိရှိနေသည်ဟုသိဒီကံဝါပတ်ပပံတော်ရှိရှိရှူလျင်လဲပဲဒီကံပတ်သမိဒီပဇာနာဒီအောက်ကလုံးဝတူမသွားဘူးလားတူသွားပြီဟိုဘက်ကအစကလုံးနဲ့เนาะ꿰သောတာကဘုရားရှင်ကဥပမာနဲ့ပြလိုက်တာပဲရှိတာเนาะဒီပန်းဘွားသမတတူတရားဟာဒီပန်းဘွားကျိုးကို ခတ်တိုးလို့ဆွေးပြီးတော့တဲ့ခါမှလည်းငါတိုးတိုးဆွေးနေတယ်လို့ဒီအတိတ်ကနေသလိုပဲဗမကရဏေဝါသီဝရှည်ရှည်ဆွေးနေတဲ့ခါမှလည်းဗါရှည်ဆွေးနေတယ်လို့အဲ့ဒီလိုအတိတ်ကနေသလိုပဲတရားဘဝနာနှလုံးအာတာပနာကမ္မဏဝမ်းမြတ်ကြွကိုအာထုတ်တဲ့ပုဂ္ဂိုလ်တရားဟာလည်းပဲအသက်ရှိရှိရှင်တဲ့ခါမှလည်းငါရှင်ရှူနေတယ်လို့ဒီလောက်အမှတ်ကလေးအတိတ်ကလေးတွေကိုစကပ်ပါနတ်တိုးတိုးရှုရှိနေတဲ့ခါမှလည်းတိုးတိုးရှုနေတယ်ရှိုက်နေတယ်လို့ဒီလိုအ तीत တရားများပါနောက်ဆုံးဘလောက်ဒီဘွားမှလည်းသဘောတရားရပမကရာပြိမံဝေဒီအာတာဒေသံဒီသိက္ခတိ အဲ့ဒီထွက်တဲ့လေးအစားလေးအဆုံး၃ပါးလုံးထင်စေလေရဲ့ဝန်သက်လေးအစားလေးအဆုံး၃ပါးလုံးထိုင်စေလေရဲ့အတိကပ်ပြီးတော့ဒါဗါလေသိနေရမြေပဇာနာဒီသိနေရမြေတည်ကျပြပတ်တမ္ပယခန္ဓာအသင်္ခါအတ္တဒေသမိဒီသိခတိအရှိပြည့်ရေယုံရသောထွက်တဲ့ဟုစွာသောကာယသင်္ခါရအရှိပြည့်ယုံယုံရေသောဝန်သက်ဥစာသောကာယသင်္ခါရကိုလေပါရပြင်းညင်းအင်းစေလေရဲ့ဗါလေအတိကပ်ပြီးတော့အဲ့ဒီလို့ရှုမှတ်ရမြေလေ့ကျင့်ပြရမြေဒါတွေအလုံးဟာဗါလေအာနာပါနာကမ္မထာနဲ့ပတ်သက်ပြီးတော့အခုဦးဇင်းတို့ ပဲနေတဲ့ဟာကသุตတမယာညာအနေနဲ့เนาะညာတပညာသဘောအနေနဲ့ဒါရှင်းပြနေခြင်းဖြစ်ပါတယ်ဒီနေရာမှာအထ akra စကလုံးတွေเนาะတိကစကလုံးတွေမှတ်ရပြေးတဲ့နေရာမှာတယောက်နဲ့တယောက်ယောဂီပုဂ္ဂိုလ်တွေကမတူကြဘူးတဲ့เนาะအဲ့ဒီဝင်လေထွက်လေကိုယူတဲ့နေရာမှာတ셔သောပုဂ္ဂိုလ်တွေကဒီဝင်လေထွက်လေကြီးပါလေအစပိုင်းမှာတထင်ရှားတယ် အလေဘိုင်းအဆုံးဘိုင်းမှာလုံးဝမတင်ရှားတို့အဲ့လိုပုံကိုလေးရှိပါတယ်အဲ့ဒီပုံကိုလေးကြားတဲ့ကအစဘိုင်းမာသာဝင်လေထွက်လေကိုသိသိနိုင်သူဟာလာသိသိနိုင်တယ်မှန်နေတယ်အလေဘိုင်းအဆုံးဘိုင်းမှာသူ့အတွက်ပါလေပြန်မှနေလိုက်တဲ့တဲ့နော်ဒါတမျိုးပြတယ်ဒါသူတို့တကယ်အားထုတ်ပြီးမှသူတဏ္ဍာလောက်ပြီးမှဒါဒီဖွင့်ဆူတာတည်းရှိတယ်ပြန်ပြောမယ်ဝင်လေထွက်လေအာနာပါနာကမ္မရာနည်းပတ်သက်ပြီးတော့ရှုမှတ်ပွားများအားထုတ်တဲ့ယောဂီပုဂ္ဂိုလ်ထိမှာတ셔တော်ယောဂီပုဂ္ဂိုလ်တွေကအဲ့ဒီဝင်လေထွက်လေအစဘိုင်းမာတို့ခင်ရှားတဲ့အလေဘိုင်းအဆုံးဘိုင်းမှာ မတင်ချာဘူးအဲ့ဒီပုံကူတွေကြားတဲ့ခါမှာအစအပိုင်းမှာဝင်လေထွက်လေကိုတို့သူသိသိနေမှတ်နိုင်နိုင်ပေမဲ့အလေပိုင်းအဆုံးပိုင်းမှာတို့ဗါလဲပြန်မှနေရပါတယ်တချက်နော်ဒါတော့တို့ပြောပြမယ်ကိုအလုပ်တဲ့ခါမှာဒါမျိုးတွေတွေ့တတ်တယ်အမငငိနေတဲ့ကိစ္စမရှိဒါတွေကြိုလွားမကြိုလွားနေလေပလာအောင်လေနောက်တချို့ပုံကူတွေကြားတဲ့ခါမှာ အစာပိုင I mean ် ah းန no, ဲ့မထင်ရှားဘူးအလေပိုင်းလည်းအဲအဆုံးပိုင်းလည်းမထင်ရှားဘူးအလေပိုင်းတော့မထင်ရှားနေတဲ့ပုံကိုလေးရှိတယ်အစာပိုင်းကလည်းသူ့အတွက်ပါလေဝင်လေထွက်လေမထင်ရှားဘူးအဆုံးပိုင်းကလည်းမထင်ရှားဘူးအဲ့ဒီပုံကိုလေးကြားတဲ့အခါအလေပိုင်းတစ်ခုတည်းသာလည်းသူ့အတွက်ဝင်လေထွက်လေကိုသိသိနေတယ်အမှတ်နေပြီးတော့အစာပိုင်းနဲ့အဆုံးပိုင်းပါတို့သူပါလေပြန်မှတ်တတ်တယ်ပြန်မှတ်တဲ့သဘောရှိတယ်နော်နောက်တခြားပုံကိုလေးကြားတဲ့အခါမှာအစာပိုင်းလည်းမထင်ရှားဘူးအလေပိုင်းလည်းမထင်ရှားဘူးနောက်ဆုံးပိုင်းပါလည်းဗါလေ ထင်ရှားတယ်စော်တာကတော့ဝင်လေထက်လေ့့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 ့ မသိစင်နေပြီးတော့ပေမန့်နေတဲ့ယောဂီပုဂ္ဂိုလ်တွေဒါမျိုးလေးလေးရှိတယ်နော်ဒါကတော့ပိုက်ချပြတာတကယ်လို့တဲ့ပုဂ္ဂိုလ်ထင်မှာတယောက်နဲ့တယောက်မတူကြဘူးဆိုတာပြောတာမတူ디အတွက်ကြောင့်ဟာငါအများကြီးမှားမှားနေသလားဆိုပြီးမဖြစ်ပါနဲ့ဒါကတော့အကောင်လုံးဒီမှာရှင်းထားတာဒီတွေ့ရတယ်နော်ဒါကြောင့်တချို့မှာပုဂ္ဂိုလ်ကြတဲ့ခါမှာစပြီးတော့မှတ်ခမ်းစာအစာပိုင်းနောက်တက္က္ကူမှန်နေတော့ဗာလဲအလေပိုင်းပြေဆုံးသွားတယ်နောက်ဆုံးပိုင်းပေါ့ဒါကြကာလနဲ့ပိုင်ချသွားတယ် အဲ <stairs> an ့ဒ pues ီသ nah ုံးပိုင်းလုံးမှာထင်ရှားနေတဲ့ပုံကူလေးကြားလို့ရှိတယ်။အဲ့ဒီပုံကူလေးကြားတဲ့အခါမှာအစရောအလေရောအစုံရောပါလေ။သုံးပိုင်းလုံးဝင်လေထွက်လေကိုတိကျနေမှန်နေတယ်။ဆိုတော့အဲ့ဒီပုံကူလေးကြားတဲ့အခါမှာမှတ်မကာယပရိတန်ဝေဒီထိမှာသူကပါလေ။တင်းပြစ်ကြပြစ်အကုန်လုံးပါသွားတယ်။အစလေစုံပုံပါလုံးကလည်းအကုန်လုံးသိတယ်။ကာလာအပြင်းနဲ့အတိတယ်။ဒါကဝိနည်းအတာကရာဒုတိယအခန်း26ထိမှာပါတယ်။ဒါကြတော့ဥစဉ်တော့ဓမ္မစရိယ ပရာဇီကံကြံတယ်။အကုန်လုံးပါတယ်။အထာကနှုတ်ရှိတယ်။နှုတ်ထဲမှာဒုတိယမြောက်အတ္တကရာချိန်မှာအဲ့ဒီမှာ၁၆ချိန်မှာအဲ့ဒါလေးကိုပြထားတာတွေ့တယ်။အဲ့ဒီမိုက်ချက်တွေကိုဒီချိန်မှာအသေးပြီတော့ဥစဉ်ရိတ်လာတယ်နော်။အဲ့တော့အဲ့ဒါတွေကိုဒီချိန်မှာနောက်ဆုံးမိုက်ချက်တွေမှာလေးပါဠိမယ်။ဥစဉ်နောက်ပိုင်းမှာကိုယ်အင်ရောက်တဲ့ခါပြန်ဖတ်ပြီနော်။ခိုင်ရှေ့ကိုတခါဆက်ပြီးတော့베သွားမှာလား။ဒီအဲ့ဇာနံမရောပြီလား။อืม အဲ S <S example, no? you, symbols, genocide, Mont ့ဒီပါဠိဖတ်ပြီးသွားပြီနော်အီတိအဇာတန်ဝါကာယေကာယ ानु បត្តិဝိဟရတိဗေဒာဝါကာယေကာယ ानु បត្តិဝိဟရတိအဇ္ဇတဗေဒာဝါကာယေကာယ ानु បត្តិဝိဟရတိဒါကမိမိသနာသူရဝတဏ္ဍမိမိသူရဝနှုနှစ်ဘတဏ္ဍစသည်နေတ္တရအရင်ပြန်ရအောင်ကြည်ပါအီတိဤသို့လို့ပြန်ထားတယ်ဤသို့လားတခြားဘာပြောတာမဟုတ်ဘူး ဝုဒ္ဒပဂရေနရှေ့မှာအာနာပါနကမ္မထပွားများကျူးကိုအရဟံနဲ့ပတ်သက်ပြီးတော့အကျင့်ပွားများကျူးကိုအရဟံဒီကံဝါအတ္တသင်္ကေတစသည်အကျေးအပြည့်ပွားများကျူးကိုအရဟံကငါဖရဲ့ဟောခဲ့ပြီတဲ့အဲ့ဒါကိုဣတိဤတော့ဆိုတဲ့သကလုံးကနေကုန်သကလုံးပဲအဲ့ဒါဣတိဝုဒ္ဒပဂရေနဣတိအေဝံဝုဒ္ဒပဂရေနဤတော့ငါဖရဲ့ရှေ့ကအကျင့်အကျေးဥပမာထားပြီးတော့ဟောပြီးတဲ့အတိုင်းပါပဲတဲ့အစ္ဇတံဝါကာယေ မိမိဤယုတ်ပောင်းနိုင်ဘူးလေမိမိယုတ်ပေါင်းဆိုပေမဲ့တခြားယုတ်ကိုယူလို့မရအာနာပါနာကမ္မဋ္ဌာန်းဆိုတာကပဲဘာယုတ်တော့ထွက်တဲ့ဝင်တဲ့ယုတ်ထွက်တဲ့ဝင်တဲ့ယုတ်ဆိုတာကဘာတတ်တော့ဝါယောဒတ်နော်ဘာတတ်နော်ဝါယောဒတ်မိမိယုတ်ပေါင်းနဲ့ဆိုပေမဲ့ထွက်လေဝင်လေဆက်ပဲလေဝါယောဒတ်ယုတ်ကိုပြောနေတာဒါကြောင့်အဲ့နဲ့ပြည့်လို့ရှိရင်အိတိအေဝံဝုဒ္ဒပဂရေနာဤတို့အရှိကဆိုခဲ့ပြီဘုရားရှင်ဟောပြသည့်အတန်အစ္ဆဏ္ဒံဝခာယေမိမိထွက်တဲ့ဝင်တဲ့ ဆိုတဲ့ရုပ်အပေါင်းနိုင်မှုလည်းပဲအစ္ဆာတန်ဝါကာယေရုပ်အလုံးမရဘူးမိမိထွက်တဲ့ဝင်တဲ့ဟုဆိုအပ်သောဝါယောဒယုပ်အပေါင်းနိုင်မှုလေကာယာနုပတိအဲ့ဒီရုပ်အပေါင်းဟူကိုအကျဉ်းချုံရှုလေရှိသည်ဖြစ်ရရုပ်ပေါင်းစတဒဝါယောဒမြတ်သာလို့ဒီလိုပြောတာနှလုံးသွင်းလေထွက်လေဝင်လေမြတ်သာငါသူတော်ဘာယောက်ျားမိမမဟုတ်ဘူးအတ္တလည်းမဟုတ်ဘူးဇီဝလည်းမဟုတ်ဘူးမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဘူးဒါထွက်လေဝင်လေစတာပါလေဝါယောဒရဲ့လောက်လှုပ်ရှားတဲ့သဘောလောက်တာလို့ဒီလိုသဘောပဲထားဖို့အတွက်ပြောတာပါ ဒါကြောင့်အိဇဒာဝကာယေမိမိထွယ်တဲ့ဝန်သယောပေါံနိုင်မှုလေကာယ ानु ပတိယုတ်အပေါင်းမြာတာဟုအချိန်ချင်းရှုရတာလေဝေရတိနေဘိဒာဝကာယေသူတပါးဤယုတ်အပေါင်းနိုင်မှုလေကာယ ानु ပတိယုတ်အပေါင်းမြာဟုအချိန်ချင်းရှုရရှုလေရှိသည်ဖြစ်ရေဝေရတိနေဤအိဇန္တာဘိဒာဝကာယေ ဥစဉ်အားထဲကပါဠိနဲ့အကောင်မြန်မာစပ်ပြီးတပေးနေတာနော်အိဇတဗိတာဝါကာယေမိမိသူတော်မဤရုပ်အပေါင်းနဲ့မူလေကာယ ानु ပတိဝိဟာရတိရုပ်အပေါင်းမြတာဟုအကျင့်ချင်းရှုလေရှိသည့်ဖြစ်၍နေပြီးမှပါဠိတော်သမုဒိယဓမ္မာနုပတိဝါကာယသမေပေဝိဟာရတိ ကာယသမီးရုပ်ပေါင်း၌သိတရားဆရာရုပ်ပေါင်း၌လို့ပါတယ်ရုပ်ပေါင်းတဲ့ဆိုရင်ရုပ်အလုံးကိုကြီးမရဘူးအာနာပါနသတိပါဝနာနဲ့ပတ်သက်ပြီးတော့ဟောတဲ့အရာဖြစ်တည်တွေ့ကြောင်တိတိကြကြပိုးလုံးပေးရမယ်ဆိုလို့ရှိရယ်ကာယသမီးထွက်တဲ့ဝင်တဲ့ဟုဆိုသောရုပ်ပေါင်း၌ဝါရရတာရုပ်ပေါင်းဟဲ့ပြီနော်ကာယသမီးဒီကသိတရားကရုပ်ပေါင်းတဲ့ဆိုရင်တခြားရုပ်ကိုပြောတာမဟုတ်ဘူးကာယသမီးထွက်တဲ့ဝင်တဲ့ဟုရုပ်အပေါင်း၌ သမုတ်တရားတမနုပတိဝါဖြစ်ကြောင်းတရားနဲ့ဖြစ်ချင်းသဘောကိုအချင်းချင်းရှုလေရှိသည်ဖြစ်ရမူလေဝေရတိနေ။အဲဒီမှာလေပဲရုပ်ပေါင်းဆိုတာဝင်လေထွက်လေဆိုတဲ့ဝါယောဓာတ်ရုပ်ပေါင်းနဲ့ပတ်သက်ပြီးတော့ဖြစ်ကြောင်းတရားနဲ့ဖြစ်ချင်းသဘောတရားကိုအချင်းချင်းရှုလေရှိသည်ဖြစ်ရနေဤဆိုတာကတခြားကိုပြောတာမဟုတ်ဘူး။ဒီသမုတ်တရားအတ္တမနုပတိဝင်လေထွက်လေဖြစ်ကြောင်းတရားဟာဥပမာနဲ့ပြခဲပြီ။နော်။ဒီရှေ့ကပြောခဲ့ဟော ပဝေသမတရာပေါ့နာဗပိထုတဲ့အခါမှာဒီဖားပိုလ်ဆိုတာဥစံလုပ်ရှိပါတယ်အဲ့ဒီဖားပိုလ်မှာကိုထေရှိရတယ်နားကိုပါလဲဖားပိုလ်ကြီးနာတိပြောင်းဆိုတာရှိရတယ်ပြီမှာပါလဲအဲ့ဒီပဝေသမတရပါလဲဆွေးမှုပို့ကြိုးပေါ့နာအဲ့ဒီသုံးချက်ရှိရဖားပိုလ်ကြီးကိုထေရှိရတယ်ဖားပိုလ်ကြီးပါလဲနာတိပြောင်းရှိရတယ်ဆွေးမှုဆိုတာရှိရတယ်အဲ့ဒီအချောင်းသုံးပါတိုက်ဆိုင်မှာဒီဖားပိုလ်တွေကလေကပါလဲအဆက်ဆက်မပြတ်ထွက်ဝင်သွာလာပြီးတော့အဲ့ဒီလိုနေတယ်ထို့တူပဲတဲ့ ပုဂ an ္ဂ well ိုလ uh si ်ဒ so <c oughs> e an ုတိယအနာပါဏသတိပွားနာပွားများခြင်းကိုအားထုတ်တဲ့အခါလေးပဲဒီထွက်လေဝင်လေတခုဖြစ်ပေါ်အတွက်ပါလိုအပ်လေဝမ်းပိတ်ဆိုတာလိုရယ်ဝမ်းပိတ်မရှိလိုမရဘူး။ဒါကြောင့်ဝမ်းပိတ်ဆိုတဲ့ကိုယ်ကာယယုံပါမှုနောက်တစ်ခုကပါလဲနာကောင်းပေါ့နာတိပေါ့နောက်ပါလဲစိတ်နော်စိတ်အဲ့ဒီအနာပါဏသတိပွားနာပွားများခြင်းကိုအားထုတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်ပေါ်လာတဲ့ဖြစ်ရှင်တဲ့စိတ်ရဲ့ ဝံမေစာသကိုရေနာကောင်းပ sure. ေါရေအကြောင်းဘယ်ချက်တော့၃ချက်အဲ့ဒီအာနာပါနာတိဘောနာပွမ်းမြကျူကိုအထုတဲ့ပုဂ္ဂိုလ်ဤယောဂီပုဂ္ဂိုလ်ဤခန္ဓာကိုမှာဝင်လေထွက်လေဝါယောဓာယုတ်အပေါင်းအစဉ်အစဉ်ဝင်ထွက်နေဖို့အတွက်အကြောင်းသုံးချက်ပြည့်စုံရမယ်တိဝံမေစာတော့ကိုနေ့ကဗါလဲနာတိဖြာ၃စိုက်ဒီအကြောင်းသုံးပါပြည့်စုံလို့တာလည်းယောဂီပုဂ္ဂိုလ်ဤခန္ဓာကိုမှာဝင်လေထွက်လေဆိုရဲဝါယောဓာယုတ်အပေါင်းဟာဗါလဲ အစအစဖြည့်ဖို့ရည်နေတာအဲ့ဒီဝိဘ္ဗိသသောကိုနှာခေါင်းပေါက်ရဲ့စိုက်ရဲ့အဲ့ဒီ၃ပါးသည်သမုဒိယဓမ္မဝင်လေထွက်လေဖြစ်ခြင်းဤအကြောင်းသဗုဒ္ဓိယစာကြောင်းဒီဝင်လေထွက်လေဖြစ်ပေါ်ဖို့အကြောင်းဟောဒီညမှာပါဠိမှာသမုဒိယဓမ္မလို့ခေါ်တယ်အဲ့ဒီအာနာပါနသေဝါနာပွားများကြွအားထုတ်တဲ့ယောဂီပုဂ္ဂိုလ်တူသည်ဒီဝင်လေထွက်လေကိုရှုမှတ်ရင်းနေပဲဒီတရားအကြောင်း၃ပါးကြောင်းဝင်လေထွက်တွေဖြစ်ပေါ်နေတာပဲ မြဤတိပုဂ္ဂိုလ်တဥတ္တရာမှာငါသူတော်ဘာယောက်ျားမိမှာဆိုတဲ့ဒီဟာဒီသဘောကြောင်ဖြစ်ပေါ်လာတာမဟုတ်ဘူးဒီပါလဲဝင်လေထွက်လေရှုမြင်နေတဲ့အခါကာလမှာမိမိနဲ့တန်တားမှာဝင်လေထွက်လေအဆက်မပြတ်ဖြစ်ပေါ်နေခြင်းသည်တဝန်ဘိဇာတကုနေပါလဲနာတိဖြာတွန့်ဆိုင်ဒီအကြောင်းပေါင်းများကြောင့်ဖြစ်ပေါ်နေတာပဲရေလို့နားလေသဘောကြလို့ရှိရင်တဲ့သမုဒိယတ္တမာနုပတိဝင်လေထွက်လေဖြစ်ကြောင်တရားကိုရှုမြင်နေတဲ့ယောဂီပုဂ္ဂိုလ်လို့သတ်မှတ်ပါ အရရဒီတိုင်ရှင်းပါရယ်အဲ့ဒီလိုပဲဥပမာထေကပါလဲဖာဖို့ကြီးကိုတည်းရဖာဖို့ကြီးနာတိပြောင်းနော်ပြန်มาပါလဲဆွဲမှုအဲ့ဒီအကြောင်း3ပါစုံမသာတယ်ဒီဖာဖို့ကလေဟာပါလဲအစင်စင်မပြထွက်သူတို့ဝင်နေသလိုပဲတဲ့ပုဂ္ဂိုလ်သန္တာမှာဝန်မဲစားတော့ကိုနှခေါင်းပေါောင့်ရစိုက်ရဒီအကြောင်း3ပါပြေစုံမသာတယ်ရယောဂီပုဂ္ဂိုလ်ခန္ဓာကိုယ်မှာထွက်လေဝင်လေဆိုတဲ့ရုပ်ပေါင်းဟာ သူဟာသူဆက်ဖြစ်နေတယ်။ဒါဝါရရတရဲ့သဘော၄ပေအကောင်လုံးเนาะ။အဲဒီသဘော၄။အဲဒီထဲမှာနဗတ္တောနာဇီဝပုဂ္ဂိုလ်မပါငါသူတော်ဘာယောက်ျားမိသည်ပုဂ္ဂိုလ်မှာမပါဘူးဆိုတော့ဒီသဘောတရားတွေကိုအမြဲတမ်းနှလုံးသွေးပြပါ။ဒါကသမှုတ္တရဓမ္မနုပ္ပတိเนาะ။အဲဒီမှာဖြည့်ကြုံသဘောဖြည့်ရှင်သဘောနာတိဖြာစာတော်ဝင်လေထွက်လေထိမိတဲ့ထိ kait တဲ့အရတ်ဌာနမှာအဲဒီဝင်လေထွက်လေအဆက်ဆက်ထိ kait နေရ တပိုင်းစီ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 အတက်အတက်ဖြစ်ပေါ်လာတာကိုပိုင်းခြားသိမြင်တဲ့ယောဂီပုဂ္ဂိုလ်တယောက်ဟာလေပဲသမုဒိယဓမ္မာနုပ္ပတိယံဝင်လေထွက်လေဖြစ်မှုသဘောကိုချုပ်မြင်နေတဲ့ပုဂ္ဂိုလ်လို့ဒီလိုသတ်မှတ်ပေးပါဒါရတဲ့မှာဒါတွေကိုလေအုံအထည်ဖွင့်နေနော်ပါတိဂျောကတော့သာမန်ပဲသမုဒိယဓမ္မာနုပ္ပတိဝါဒီလောက်ပဲပါတယ်နောက်တခါပါလားနော်ဝေရဓမ္မာနုပ္ပတိတွေ့တယ်နော်ဝေရဓမ္မာနုပ္ပတိဝါကာယသမီးပိဝိဟာရတိနဲ့ပြေး ဝေယဓမ္မာနုပတိဝါကာယသမိပိဝိဟာရတိကာယသမိဝင်လေထွက်လဲဆိုတဲ့ရုပ်ပေါင်းနဲ့ဝေယဓမ္မာနုပတိဝါပြက်ချောင်းတရားနဲ့ပြက်ချင်တဲ့ဘုပ်ကိုအချင်းချင်းရှုလေရှိသည်ဖြစ်ရမူလေဝိဟာရတိနေ။မြန်မာပြန်ပါတယ်နော်ပြေစုံတယ်။အဲ့ဒီမှာရုပ်ပေါင်းနဲ့ဆိုတဲ့နေရာမှာသာရုပ်အလုံးကိုယူလို့မရဘူး။ဝင်လေထွက်လေဆိုတဲ့ဝါရောတဲ့ရုပ်ပေါင်းဒါကိုပဲယူ မြန်မာပြန်ကားသို့ရိုးရိုးပြန်တယ်ရုပ်ပေါင်းနဲ့ရုပ်ပေါင်းနဲ့လို့ပြောရတယ်။ခေါင်းဆိုင်ကိုယ်ကသူကပါလဲအာနာပါနာပပနဲ့ပြောထားတဲ့အတွဲကြောင့်ရုပ်အလုံးမဟုဒီဝင်လေထွက်လေဆိုရဲပါလဲဝါရရတဲ့ရုပ်ကိုပြောတာ။တဏ္ညာကာယသမင်းဝင်လေထက်လဲဆိုတဲ့ရုပ်အပေါင်းနဲ့ဝရဓမ္မနုပါတိဝပြည့်ចောင်းတရားနဲ့ပြည့်စင်တဲ့ဘုပ်ကိုအကျင်ချင်းရှုလေရှိသည့်ဖြစ်၍ဝိဟရတိနေဟာနဒကသမှုတရားဝရဓမ္မနုပါတိဝကာယသမင်းဝိဟရတိ ကာညသမေရုပ်ပေါင်း၌ဒီညာမလေးထုတ်ကြည့်ပဲဝင်လေထွက်လေဆိုတဲ့ဝါယောတတ်ရုပ်အပေါင်း၌သမှုတိယဝယဓမ္မာနุปတိဝါဖြေဝယဆိုတာအဲသမှုတိယကဖြေကြောင်ဝယကဗါလဲပြေကြောင်ဖြေကြောင်ပြေကြောင်တရားနယ်ဖြေ့ရှင်ပြေကျင်သဘောကိုအကျဉ်းချင်းရှုလေရှိသည်ဖြစ်အကျဉ်းချင်းရှုလေရှိသည်ပြေရမှုလေဝီဟာရတိနေဤဒီနားမှာတပည့်ပြတာဒီတော့ဝယဓမ္မာနุปတိ ဖော်လေဝင်လေဤပြက်ချောင်းတရားပြက်ချမ်းသဘောစတာပါလေလို့မေးเสียရှိတယ်ဒီမှလဲဥပမာနဲ့ပြန်ဆင်စားဒီဖါဘိုလ်ဤကိုထေဖါဘိုလ်ဤနာသည်ပြန်ဆွဲမှုဆိုတဲ့ဒီအကြောင်းသွင်းပါပြစ်ဆုံးမှตาลရင်အဲ့ဒီဖါဘုကပါလေအစင်စင်မပြတ်လေထွက်နေရင်အဲ့ဒီဖါဘိုလ်လေမရှိဘူးဖါဘိုလ်ဤနှုတ်သည်လေမရှိဘူးလေထွက်မှုလေမရှိဘူးအဲဆွဲငင်မှုလေမရှိဘူးဆိုလို့ရှိရင်ဖါဘိုလ်မှပါလေ လေထွက်ခြင်းဆိုတဲ့သဘောဟာလုံးဝမရှိသလိုပဲတဲ့ပုဂ္ဂိုလ်တူတရားရဲ့တန်တာမှာဝမ်းဗိုက်စားတဲ့ကိုယ်လည်းမရှိဘူးနာသီးဖြားလည်းမရှိဘူးစိတ်လည်းမရှိဘူးဆိုလို့ရှိရင်အဲ့ဒီထွက်လေဝင်လေဝါရောဒတ်တာဘာလဲဖြစ်ပူလာစရာအကြောင်းမရှိဘင်းနဲဘာလဲလုံးဝရှုံ့ညင်းတော့ပါတယ်တဲ့ဒါကြောင့်မိမိရခန္ဓာကိုပြန်มาပါတယ်နာသီးဖြားစိတ်ဒီပုံวะမရှိချင်းသည်ဝင်လေထွက်လေဤ ချုပ်ຈອງပြည့်ຈອງວະຍະດາມານຸປະ તિ ဒီလိုທະບໍຈາຕົວບໍ່ອຍຈີပါတယ်ແດ່ອັນດຽວທະບໍຈາລໍຊີ້ແດ່ທີ່ພາລີໂຕເທມາລາແດ່ວະຍະດາມານຸປະ તિ ວັນລີຖွက်ລີပြည့်ຈອງກໍດາຊຸມຽນနေແດ່ຍໂຍ ગી ປົກໂລຫມັດပါທີ່ພາລີໂຕໄປກໍອທາລະກະອົກອງລົງປ່ຽນໄປລືຊິນແດ່ເນາະມຽນມາລໍຕັດແຍກປ່ຽນຖ້າແດ່ຫມາກໍတော့ທາລະກະຈາລໍສາຍເມນນາອຍຈີແກ່ເອລະປີປີຫນ້າທະຄຸບາລາດະອັນທີ່ກາຍໍຕິວາປະນະຕະຕະຕິປິສຸປະຕິດາຫໍດີແດ່ အတိကယောတိဝပနတတတိပစ္စုပ္ပတ္တိတာဟောတိဒီပိုက်ကြတော့အတိကယောတိဝပနတပဏအတလို့ခေါ်တာသူရဲ့ပန္နာမှာဒီလိုအာနာပါနာဘာဝနာဖြင့်တကယ်ပွမ်းမြကျုပ်အထောက်လာတဲ့ပုဂ္ဂိုလ်တရားတို့ပဲလိုဖြစ်နေတယ်လေတစ်ခုစီကြည့်ပါအတိကယောတိဝငါကမြန်မာပြန်နဲ့တိုက်ပြီးတော့ကြည့်ပါထို့ပြင်ဆိုတာကပါဠိမှာဝပနာကပြောတာဝပနာထို့ပြင်ဟုတ်လား ဝါပနာထို့အပြင်ရုပ်ပေါင်းသည်တာလင်းရှိဤလို့သူကဒီနန်းသုံးတာကာရော့ရုပ်ပေါင်းသည်တာလည်းရဲ့အတ္ထိရှိဤအိတ္တီဤတော့အတ္တထိုယောဂီယဟန်ပေါ်ကိုဟာတတိတတိသည်ပြစ်စုပဋိတာရှေးရှုသင်ဤဒါကတော့အထက်ကနိနာနိဒေယအတိုင်းတကယ်ရှုမှပွမ်းမြအကျိုးကိုအထောက်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာအတ္ထိကာယောဒီဟာပနသဟာလားမိမိရဲ့ အနေထားကိုကြည့်လိုက်တဲ့အခါအာနာပါနာကောင်းပွန်ထန်ပွားများကြည့်ကိုအထုတဲ့အခါကလည်းအော်ငါ့ရဲ့တန်တယ်မထွက်လေဝင်လေစတဲ့ဝါယောဒရုပ်တစ်မျိုးပဲရှိနေပါလားငါလည်းမရှိဘူးသူလည်းမရှိဘူးဟုတ်လားအတ္တအတ္တနိယဆိုတာလည်းပဲပါမရှာဖွေလေမရပါလားအတ္တိကာယောဆိုပေမဲ့အထာဂရအတ္တိကာပြတဲ့အခါမှာကာယောနောက်မှာအေဝဆိုတဲ့ပုပါဒေပါဠိကအေဝပါလို့ရှိရင်ကာယောကာယောအေဝ ထွက်လေဝင်လေဆိုတဲ့ရုပ်အပေါင်းမြသည်သားလင်းအတ္တိင့္အန္တံမှာရှိဣတိဤသောအာသာထုအာနာပါနကမ္မဏပွားများကြကိုအတုတဲ့ပုဂ္ဂိုလ်ဟာတတိတတိတိပြစ်စုပ္ပရိတာဟောတိရှေ့ရှုထင်လာတတ်၏။သာတိအဲ့ဒီအာနာပါနကမ္မဏပွားများကြကိုအတုတဲ့ပုဂ္ဂိုလ်ရဲ့တန်တာမှာထွက်လေဝင်လေဆိုတဲ့ရုပ်အပေါင်းမြသာရှိ၏လို့ရှေ့ရှုထင်လာသောတတိတိယာဝဒေဝညာနာမတ္တายအစဉ်အစအသိဉာဏ်တိုးပွားဖို့အတွက်သာလည်ဖြစ်တဲ့ယာဝဒေဝပရိတတိမတ္တายအစဉ်အစ ပတိတရားတိုးပေါ်လို့အလောငါသာဖြစ်တယ်မြန်မာပြန်ကဘယ်လိုပြန်သားတော့တို့သတိသည်အစဉ်အစအတိညာတိုးပေါ်ခြင်းကသာဖြစ်အစဉ်အစပတိတရားတိုးပေါ်ခြင်းကသာဖြစ်ဒါကအကျိုးတရားအနေနဲ့ပြတာရှင်ကစိုးကြပြီးအတန်းဒီကအတ္တပ္ပံတော့ပัตတံတော့စသည်ဖြင့်ဟာလားချုပ်မှပွားမြတ်အထုတ်လာတော့ပက္ကွေတရားပန္တံမှာနောက်ဆုံးဘယ်လိုထင်လာမှလဲတရားရင့်ကျက်လာတယ်သမာဓိရင့်ကျက်လာပြီဆိုတဲ့အချိန်မှာအတ္တိကာယောတိဝမိမိခန္ဓာကိုကြည့်လိုက်တဲ့အခါ ငါသူတော်ဘာယောက်ျားမိန်းမစပါးတစ်ခုမှမတွေ့ပါလားထွက်လေးဝင်လေးဆိုလဲရုပ်ပုံမျှတာဒါငါဗန္ဓမှာရှိနေပါလားဆိုတဲ့ဒီအသိမြို့ဒီတတိမြို့ဓာတ်ဖြစ်ပေါ်ရင်လာရက်ပါတယ်ဒါကိုပစ္စတတိပစ္စုပ္ပတ္တိတာဟောဒီယာဝဒေဝညာနာမတ္တယပတတိမတ္တယပြီးမှအနေတိတ္တောဇာဝိရတိအနေတိတ္တောဇာဝိတိစတာကတော့ထောအာနာပါနာကမ္မနာပွားများကြွတ်အတုဒေယောဂီယဟန်တဥ္တိအနေတိတ္တောစ တဏ္ဍဋိဋ္ဌိတို့ဖြင့်မမီမတွေ့မှုရလေပဲဝိရရတီနေရ၏တဏ္ဍဋိဋ္ဌိတို့ဖြင့်မမီတဏ္ဍဆိုတဲ့လိုချင်မှုဒိဋ္ဌိဆိုတဲ့ဗါလဲအယူမှမှုအဲ့ဒီငါငါအုပ်စာရဲ့လို့ချင်မှတ်မှုဆိုတာကလေလုံးဝမရှိတော့ဘူးဘေတရားအပေါ်မှာလည်းဆိုလို့ရှိရင်အဲ့ဒီထွက်လင်းဝင်လေရှုမှပွားများအရိုတဲ့အခါကာလမှာငါရဲ့ပန်းနာမှာထွက်လင်းဝင်လို့စတဲ့ဝါယောတာလှုပ်ရှားနေတာဖြစ်တယ်ငါသူတို့ကယောက်ျားသမီးအောင်ဆိုတာမရှိဘူးရဲ့လို့ တုရဲ့ပန္ဒမှာအသိဉာဏ်အစင်စင်တိုး بوا လာတဲ့အရှင်တတိတယတိုး بوا လာတဲ့အရှင်ကာကာလာမှာဘာတွေကင်းပြောက်သွားလဲဆိုလို့ရှိရင်အနေသိတောသဝိရတိဒီထွက်လေဝင်လေဆိုတဲ့ဒီယုတ်တယအပေါ်မှာတဏှာနဲ့လည်းပဲမဆွေလန်းတော့ဘူးမမှီတော့ဘူးတัจฉိနဲ့လည်းပဲမဆွေလန်းတော့ဘူးမမှီတော့ဘူးဒါကိုပါဠိမှာအနေသိတောသဝိရတိလို့ပြောတယ်နောက်ကနာသ gain စီတော့ကဥပါတိတ္တီတဲ့နာသ gain စီတော့ကဥပါတိတ္တီဆိုတာက တရားကိုပြောရမလို့လောကေဥပါဒေနဲ့ခန္ဓာဥစ္စာသောလောကနဲ့ကိဉ္စီတစုံတစ်ခုသောတရားကိုများကိဉ္စီတစုံတစ်ခုသောရုပ်ဝေဒနာပညာပင်ခါရဝิญဉဏ်ကိုဖျာဒီမှာမြာမပြန်တာကားတော့ပါလေလောကနဲ့တစုံတရားကိုများလေးလို့ဒီလောက်ပဲပြန်ထားတယ်။အူဆိုင်လည်းသဘောမပေါဘူး။ဟုတ်လား။သာရတ္တိယာကြရပြန်ထားတယ်။လောကနဲ့တစုံတရားသာတရားကိုပြောရမလို့လောကေဥပါဒေနဲ့ခန္ဓာဥစ္စာသောလောကထေမှာကိဉ္စီသာရတ္တိယာခွန်းလည်းပြန်ရမယ်ဆိုလေတစုံတရားကိုများလေးပါ လောကေလောက၌ဥပါဒေခိုင်သာဟုစွာသောလောက၌ gain စတစုံတစ်ခုသောယုတ်ဝေဒနာတัญญาသင်္ခါရဝิญญဆိုတဲ့မြီတိတရားကုန်များလဲပဲနဥပါတိအဒီငါဟူရဲ့၎င်းငါ့ဥစ္စာဟူရဲ့၎င်းဘယ်တော့မှမဆွေလန်းတော့ပဲဒီလိုပြန်ရတော့မယ်เนาะအဲ့ဒါကိုနစ gain စတော့ခဲဥပါတိဒီ တဇုံတခုသောယောဝေဒနာသညာသံဟာရဝิญညာကိုမြှလဲပဲသူကဗါလဲငါပဲငါရဲ့ဥစ္စာပဲရဲ့လို့တဏ္ဍဒိဋ္တိတို့ဖြစ်ေလိုနင်းနေမှာသူကဗါလဲမဆွင်းနိုင်တော့ဘူးဒါအာနာပါနကမ္မနာကိုပွားများကြုကိုအထုသာပုံကိုရတန်တာမှာနောက်ပိုင်းမှာရရှိလာတော့တရားဆင်စင်တက်လာပုံတွေကိုပြပါတယ်ပြီးမှတခါအေဝံပီကောဘိတ်ကဝဲဘိတ်ကူကာယေကာယာနုပါတိဘူရတိဘိတ်ကဝဲငါရရှိတဲ့ရံများတော့အေဝံပီဤတော့လဲပဲဤတော့စတာက ဤသ th ah. um ို့ခဲ့ပြီးတော့ဒီကံအတ္တဗံတော်ဒီကံအတ္တသမီးဒီပဇာနာတိစရှိသည့်ဖြင့်တရားအားထုတ်ဝန်နဲ့ကြံ့ကြံ့ကျုပ်ကိုအားထုတ်သောအာနာပါနတိဘာဝနာဖြင့်လဲပဲလို့အဲ့ဒါကိုဤတော့လဲလို့ဒီလောက်ပဲပြန်ထားတာเนาะဤတော့လဲစတာရှေ့ကစုခဲ့ပြီးတာ။ဒါကြောင့်အေဝံပီဤတော့လဲပဲအေဝံပီဤတော့ရှေ့ကစုခဲ့ပြီးပြတော့အာနာပါနာကမ္မနာပွားများကျုပ်ကိုအားထုတ်ဖို့အသေးစိတ်ငန်းဤတော့ဤဖြင့်လဲပဲဘိုက်ကူရဟန်သည်ကာယရုပ်ပေါင်း၌ ကာယ ानु បត្តិဝိရတိရုပ်အပေါင်းကိုအချင်းချင်းရှုလေရှိသည့်ပြေဝိရတိနေ။ပါဠိတော်ကတော့မြန်မာပြန်ဒီလောက်ပဲနှိပ်ပြဆရာတို့တော့ပြန်ကလေးတယ်။အတဂရတီဃာနဲ့ကြစ်လိုက်တဲ့အခါကာလမှာအာနာပါနတိဘာဝနာပွမ်းမြကျိုးကုပ်အထောက်တဲ့ပုဂ္ဂိုလ်တယောက်ဒီဃံအတ္တပန္တော်ဒီဃံအတ္တသမီရိစသည်ဖြင့်ဝန်းလေထွက်လေကိုရှုတဲ့အခါမှာပတိအမြေတမ်းကပ်ပြီးတော့နောက်ကပတိဆိုပဲနောက်ကဘာတွေပါမလဲနော်ဝီရိယပါမယ်ပြီးမှပါလေ သမ္မာသန္တနဲ့ဘာလဲညာဗာမယ်အဲ့ဒီဝီရိယတတိညာအထာရကဘာပြောထားလဲဆိုတော့တတိပါမတော့သမာတိလေပါအမယ်တဲ့မကင်လို့ဦးတယ်ဘာဆက်ပတိเนี่ยသမာတိကဗာလဲအကြောင်းဂျိုပတိအောက်ကောင်းလာပြီဆိုတော့တတိနော်မှာဘာဖြစ်လာတီချီမှုဆိုတဲ့သမာတိဖြစ်လာပါတယ်ပါဠိတော်မှာတော့အာတာပိကဝီရိယသမ္မာသန္တကညာတတိမှာကတတိအထာရကဘာပြောလဲဆိုလို့ချင်အဲ့ဒီချိန်မှာဝီရိယပတိညာတို့ဖြင့် စူးစူးဆဲဆဲရှုမအထုလာတဲ့ပုံကွေတရားမှာတတိယမှာဘာကတ်ပါလာတော့ပမာတိဆိုတာပါလာတယ်အဲ့ဒီပမာတိသာတခါနဲ့တင်းကြီးပြီးတော့ဖြစ်လာတဲ့အချိန်မှာတခြားမတွင်ဘူးအဲ့ဒီကာယောတိဝငှာတန္တမှာဝန်လှထွက်လှမြတော့ဒီတဘောပဲရှိနေပါလားဟာလားငါသူတို့တော့ယောက်ျားမင်းမာစတာဘာတခုမှမတွေ့လာပါလားဆိုတဲ့ဒီတတိယဟာနောက်ကပစ္စုပ္ပတ္တိတာဆိုတာပါမန်ယောဟ်မနောက်ကတဇတ်တွေပါကတ်ပြီးတော့ဖြစ်ပေါ်လာတဲ့ပါတဲ့အဲ့ဒီဖြစ်ပေါ်လာတဲ့တတိယဟာယာဝဒေဝညာနာမတ္တယ ปะเดตริมัตตายะอติญญะอสัญสนโตบัวพเนาะวิภวตนายะอสัญสนโตบัวพปะเดตริมัตตายะปฏิหาปูยุปูยิอสัญสนอาฆานโบด้วยผิดละไอ้นี่ญญโยตริยอตมะรียออาฆานละได้ปกวยะตานนามาอะเนติดอสะวิหรติปีมานาสะไกนสีโลเกอุปาริยติมีติยกเวทนาปัญญาตันคาระอเวนาโบมามางาเยงาอุตสาเยโลซ้วยลั้นตะหมู่บ่ผิดบ่อะห่าโกตานนาเนละเบะไม่ซ้วยลั้นได้บ่ ဒတိနယ်လည်းပဲမစွန့်လန်းရဘူးတဏမာနာဒိဋ္ဌိတွေပြီးတဲ့အကုသို့တရားတွေဖြစ်ခွင့်မရဘူးအဲဒီအာနာပါနသတိပါဏာကိုဖယားရှင်ညွှန်ကြားတဲ့အတိုင်းတကယ်စင့်ကြံကျူးကိုအရုတဲ့ပုဂ္ဂိုလ်တယောက်ဒီအေဝံပိခောဘိတ်ခွေဘိတ်ခုကာယေကာယ ानु ဘာတိဝရတိဒီကာယ ानु ဘာသနာကမ္မထာကိုဒါပွားများကျူးကိုအာထုံနေတာပဲဆိုပြီးအာနာပါနသတိကမ္မထာနဲ့ပတ်သက်ပြီးတော့ဖယားရှင်ဒီလောက်နဲ့ပဲနေကိုရုပ်သွားတယ်နော်အထာရတိုင်းမှာလည်းအများကြီးအကျေဖတ်ရှင်လို့ရှိရင်တော့ ဆရာဥပပေါ်ရမှုတွေရှိတယ်နော်။ဦးဇင်ပြောပြီ။လေဒီဆရာတော်မူ။နောက်မုံတော်ဆရာတော်မူတွေရှိသေးတယ်။မုံတော်ဆရာတော်မူတို့နောက်ပါလေးပဲဝဘောက်လာသည်ွားကြ။ဦးဇေအဲ့ဒီမူကိုတော့ဒီမှာထင်မပြောတော့ဘူးနော်။ကြဲနောက်အိရိယာပထပန်ပြီးလောက်ပြီလွတ်ထဲမှာတယ်။ เกอิริยาปทาปปะกายานุปาทนาเยทุติยาปายบาหนออิริยาปทาปปะเอทิยาปทาสตากปวดาถ่ายดายัดดาละยองดาทีเล่บาก็บาเลยอิริยาปทะหลุขอเด้อิริยาบู4บาหลุขอเด้ไอ้นี่ตั้วได้အခါဘယ်လိုနှလုံးသွင်းရမယ်ထိုင်တဲ့အခါဘယ်လိုနှလုံးသွင်းရမယ်ยัดတဲ့အခါဘယ်လိုနှလုံးသွင်းရမယ်ละยองတဲ့အခါဘယ်လိုနှလုံးသွင်းရမယ်ไอ้ဒီပုံမှာလဲပဲ အနာပါဏတတိပါဏပွားများကြကိုအထုဒုံကကေတော့ဗာလဲအတာဘီသံမဇနောတတိမာဒီသုံးချက်ကပ်ပြီးတော့ဗာလဲအဆက်မပြတ်ပါစေနဲ့เนาะအဲ့ဒါလေးကိုနေနေလောက်ပါဠိဖတ်လျအောင်အလုံးပြေတတ်ပူနာစာပရန်တွေ့တယ်နော်ပူနာစာပရန်ပိုက်ခဝေပိုက်ခုေိသံတော်ဝေေိသမိတိပဇာနာတိ ဣတောဝါတိတ္တိပဇာနာတိနေသိနောဝါတိသိနောမိတိပဇာနာတိဘယနောဝါဘယနောမိတိပဇာနာတိယထာယထာဝပနတကာယောပနိဟိတောဟောတိ တထတထနံပဇာနာတိတာကအပိုင်းဒီလောက်နဲ့ပဲပြတ်သွားပဲ။နောက်ကအိတိအစ္ဆဒံဝါကာယေဆိုတော့ရှင်းကပါဠိနဲ့လုံးဝတူမသွားဘူးလား။တူသွားပြီနော်။ အာနာပါနသတိပါရနာတုံးကလေးပဲအာနာပါနကမ္မဋ္ဌာန်းနဲ့ပဲပြတတ်ပြီးတော့ပထမပိုင်းမှာတုန်းကလေဣတိအေဇနမေကာယ ानु បသေဝရတိဘိဒနာဝကာယေကာယ ानु បသေဝဣဇရာဘိဒနာဝကာယေစသည်ပြေဒီပါဠိကရှေ့ကစာဘိတ်နဲ့ပါလေလုံးဝတူတယ်မြန်မာပြန်လည်းပဲတူတယ်ဒါကြောင့်အောက်ကစာဘိတ်ကြတဲ့ကမြန်မာပြန်ကြတဲ့ကဥစဉ်ကနှစ်ချောင်းနဲ့ပြီးသွားတယ်နော်အထက်ကပြုနာစာပရန်ဘိတ်ကိုစတဲ့ပါဠိကဟောမှာ၃ချောင်းခွဲ၄ချောင်းတော့ပါသလိုမြန်မာပြန်က၄ချောင်းအောက်ကဣတိအေဇနံဝါစသည်ကြတဲ့အခါမှာပါဠိက ၆ကြောင်းဖြစ်နေတယ်နောက်မှာပါလဲနှစ်ကြောင်းတည်းနဲ့ယူထားတယ်ကဲအဲ့တော့မြန်မာဗေင်္ဂါတော့နှစ်ကြောင်းနဲ့ပြထားတယ်ပါဠိတီရှေကအာနာပါနာဘဘနဲ့လုံးဝတူနေပါတယ်ဒီပါဠိတွေမြားနေလို့နောက်ဘေးမှာပြီးမှာပါစပယ်ရှာတယ်เนาะလေးရယ်နဲ့တော့ပြက်ပါတယ်ဒီလိုလေးအရှင်ယုံပြောထားရတယ်ကဲအဲ့တော့အီဒီအဇနံဝါပါတစ်ခေါက်ဖတ်လိုက်တူမတူကိုဟုတ်လားကြဲပြီးတဲ့ပုံကိုဆိုတာသိရောပေါ့အဲ့ဖတ်ရအောင်အီဒီအဇဒံဝါကာယေကာယ ानु ပါတိဝိဟာရတိ Baik dawa kaya kaya nubati wiharadi. Ezana baik dawa kaya kaya nubati wiharadi. Tamudaya dama nubati wah kaya tamim wiharadi. Wajadama nubati wah kaya tamim wiharadi. Tamudaya wajadama nubati wah. ကာယသမိံပိဝိဟာရတိအတ္တိကာယောတိဝပဏ္နတပတိပစ္စုပ္ပတိတာဟောတိယာဝေတေဝညာနာမတ္တာယပဋိသင်္တိမတ္တာယအနိတိတောစဝိဟာရတိနာသ gain စိသောကေဥပါဒိယတိ เอวํปิโคไภควะเวไคูกายิกายานุปปติวิหารติအဲ့ဒီအခုပတ်လိုက်တဲ့ဣတိအိဇဒါဝံငါပဲစပြီးတော့กายิกายานุปปติวุรติတိုင်အောင်6จ้องติชีကอานาปานนติปานาป้วนမြတ်ကျွ်ကိုအာရုံတဲ့ပုံကိုမှဒီလိုဒီလိုပ้วนမြတ်ကျွ်ကိုဒီလိုဒီလိုအကျိုးတရားအစဉ်စင်တက်လာသလိုပဲအိရိယပဋ္ဌာ လျောင်းတန်ရတော့အိရိယဘုလေးပါးနဲ့ပတ်သက်ပြီးတော့အသိပ္ပိကပ်ပြီးတော့ရှုမှတ်ပွားများချိုးကိုအာရုံတဲ့ပုဂ္ဂိုလ်ရဲ့ပန္ဒန်မာလည်းပဲဣတိအစ္ဇဒဝါကာယေသတိဖြင့်အာနာပါနသတိလိုပဲဒီအကျိုးတရားဒီဟာပဲအသိဉာဏ်တရားအစဉ်စဉ်တက်လာတယ်ဆိုတာကိုဘုရားရှင်ကထိပ်ပြီးဟောတယ်။နောက်ပိုင်းမှာလည်းပဲနော်ဒီဘက်ကနောက်ပိုင်းမှာလာတဲ့ဟာလည်းဟိုပန်ပဇညာပပတို့နော်ဓာတုမနတိကာရပိုင်းတို့ပါလေပဲအကောမျိုးလားဣတိအစ္ဇဒံဝါသတိဖြင့် ဖရယရှင်ကထေခေါ်တယ်။အော်ပဲမေတူညီနေသည့်အတွက်ကြောင့်ဒီမှာကြားတော့နောက်ပိုင်းမှာကြားတော့ပါဠိကိုအပြည့်အစုံမထေရဘူး။မြန်မာပြန်ကိုလေအပြည့်အစုံမထေရဘူး။နောက်မှာပလို့ထည့်လိုက်သတိတယ်နော်။ပါဠိစာပေတွေမှာပေယာလအပြည့်အစုံသုံးခြင်း။တချို့နေရာမှာပေတချို့နေရာမှာယာတချို့နေရာမှာလတစ်လုံးစီပြရလေပဲအဒါဟာပါလေ။ရှင်းမှာပါခဲ့ပြီ။ဒီနေရာမှာလေဒီအတိုင်းသိနိုင်ပါတယ်ဆိုတဲ့နေရာမှာပေယာလလို့အပြည့်အစုံထေရတယ်။တချို့ကအပြည့်အစုံမထေဘူး။ပေလက်သေးခွနဲ့ယာ လတျှော့နေရလဲ့ဒိငွေတော့မဟုတ်ဘုဟိုဘက်ကပုံမှန်ဒီပြပုံမှန်ရှင်းတာလေအဲ့ဒါတွေအာလုံးပြထားရသည်ရှင်းမှာပါခဲ့ပြီးဤအတိုင်းမဖြစ်ပြီးတော့ဖတ်ပါစောပါလို့ဒါကိုသိစဉ်လို့တျှော့နေရမှာပေတော့ယာတော့လတော့တော့မပါတော့ပလပါနပြဆင်ပြမယ်လနပြဆင်ပြတျှော့နေရပါလေယာလို့ပြထားတယ်နော်အဲ့ဒါပေရလဆိုတာကတျှော့ကပြောတာပေရသိကျင်ငါအလံစွမ်းနေလောက်ပြီးလို့ပြောတာပေရလာပေရလာ ပေရတိချင်းကအလွန်ဆိုင်နေတော့ပြီရှေ့မှာပါရှိခဲ့ပြီဖြစ်တည်တော့ကြောင့်ဒါရရရှေ့ကစာကိုကြည့်ရင်နောက်ကပုဂ္ဂိုလ်တွေအဲနောက်ပိုင်းစာတွေအားသူ့တွေပါလေမပြောဘဲတော့ပါဘူးအကောင်းတော့သိတော့ပါပြီလို့ဆိုတဲ့နေရာမှာပေရလာလို့တီချင်းတွေပေတို့ရာတို့လာတို့သိတယ်နော်ဒါလို့ဆိုရင်ဥစဉ်တို့ပြည့်တာတိပါပြီအဲ့ဒီမှာပါဠိနဲ့မြန်မာတွဲစာရအောင်အဲဆို၆နှစ်ခွဲနော်ဇေမင်းကြံသေးတယ်ဒီကအရှင်မခေါ်ပါဘူးဆိတ်ရှ်ဗိုက်စာရင်နေနေအောင်ထားอืมပုဏ္ဏစာပရတွဲပြီနော် पुनसा परं बैक्खु बैक्खु को जे तबैसी ပြန်မယ်အောက်မှာမြန်မာပြန်ညွဲ့လား पुनसा परं ဆိုတာကတနည်းကားပါပဲဟုတ်လားဒီကတော့ नैत्य ဆိုင်တဖန်ထို့ပြင်လဲလို့ပြောတာနောက်တဲ့နေ့ဒီလိုလဲမဲ့ कायान ุปသနာနဲ့ပြတတ်ပြီးတော့ပေါ့မြတ်ချိုကအထောက်နိုင်ပါတယ်ဆိုတာကိုပြောတာအဲကြောင့်ပါဠိစာပေမှာ पुनसा परं အတူတူပဲ अथावा वा पाणा अपिसा अपरोण्या ကျိတ်တလို့ရေးနိုင်တယ်ဒါတွေကအတူတူပဲဒါတွေကြတဲ့ကအစဉ်တော့ပါဠိပြန်ရှင်တွေသင်တဲ့အခါနိညာနဲ့ဝါနဝါပိဿအပရောဏယောတက်တော်ဝကြပက်ခန္ဓရဟောပါဠိကြတဲ့အစဉ်မှာနိညာဆောင်းဖို့ရှိတယ်နော်ပါဠိရေးတော့မယ်ဝါနဝါပိဿအပရောဏယောတက်တော်ဝကြပက်ခန္ဓရပုဏ္ဏစာပရန်တက်လာသည်များပက်ခန္ဓရဒီတော့ပါဠိကိုဘုရားဟောတဲ့ပါဠိတော်ဆိုပုဏ္ဏစာပြားတိုင်းပြအထာဝါတို့အထာဝါတို့အပိဿတို့အပရောဏယောတို့ပါဠိရေးဆိုလို့ရှိရဲ့ ဒီနည်းနဲ့ပြန်တတ်ပြီးတော့ပွမ်းမြကျော်ကိုအားထုတ်တာဒီတစ်မျိ त त ုးနဲ့သာမဟုတ်ဘူးနောက်တယ်ဒီလိုလေးပွမ်းမြကျော်ကိုရနိုင်ပါသေးတယ်စတဲ့နေရာမှာဘုရားရှင်ကဘာနဲ့ဟောတော်မူနာသာရာတိယာတစ်သိမ်းမှကြရကအထဝါအပိစာအပရောနေယဒီလိုပါဠိတော်၃နေသာရာ၃နေစလားရှိတယ်နော်အဲ့တော့ပါဠိတွေမှာပုဏ္ဏစာပရန်လို့ဘုရားဟောပါဠိတော်တုတ်တန်ပဲကြီးကြီးဝိနည်းကြီးကြီးပါလာပြီးဟဲ့ဆိုလိုရှိတယ်။ဒီကမ္မထိုင်နဲ့ပြတ်တတ်ပြီးတော့ဒီတစ်မျိုးသာမဟုတ်ဘူး ကာယ ानु ပသနာနဲ့ပဲတက်ပြီးတော့ဒီလိုလေးပွားများချင်ကိုအားထောက်နှိုင်းပါသေးတယ်လို့နောက်ထပ်တစ်မျိုးကိုပြလုပ်တဲ့နေရာမှာအများရန်ပါလို့ပုနာစာပရန်จิตौတ္တံမှာမဟုတ်နာတောတံမပေါင်းနဲ့ရှိပြီးတော့ဖရားဟောရတဲ့ပုနာစာပရန်ပါရင်ဒါပါလေနောက်တနေ့ပြောင်းပြီနော်အများရန်ပါဒီမှာခေါင်းစစ်ကြည့်တဲ့လူသားတွေအတိနေကြတာကိုမပါတော်လဲမယ်အထာဝါနဲ့စာလေးစာစာပုနာစာပရန်လည်းစအပရဏယောနက်စာအတူတူပဲနော်အဲ့ဒါ dia နောက်တနေ့အခုနောက်တနေ့ကပါလေအာနာပါနာကမ္မထာနေ့မှာတပါ အလားနောက်ထပ်တင်ဒီအပြည့်အစုံပေးမယ်ဆိုလို့ရှိရင်သာအာနာပါနကမ္မထံပွားများကျုပ်အထုံဒီမှာတဘဣရိယပဋ္ဌာကာယ ानु បသနာဘာဝနာပွားများကျုပ်အထုံပုံကိုဆင့်ဟောဦးမယ်ပုဏ္ဏတပံအပရန်တဘသဣရိယပ္ပဗပအနေဖြင့်ပွားများကျုပ်ကိုအားထုတ်ပုံကိုငါပြဟောမယ်ဒီလိုအပြည့်တစ်လုံးစီပြန်ရင်အဲ့ဒီလိုပြန်ရမယ်ကဲအဲ့ဒီမှာပြန်ကြည့်ရအောင်ဗိုက်ကဝေရန်တို့တဲ့ပုဏ္ဏစာပရန်မြန်မာပြန်နဲ့တိုက်ပြီးပြမယ်တဖန်ထုတ်ပြန်လေတဖန်စတာပုဏ္ဏနော် ဒီမှာဗိုက်ခုယဟန်သည်ကိ싼တော့ွာตัอលင်းแลเบ่ပါนี่นะกัยซันတော့ွာตัอลินแลเบ่กัยสามีติตัอติหูเยอะปะสานาติติตัอเห็นตัอတယ်လို့ဒီလောက်တော့အတိကလေးကပ်ပါလို့ပြောတာပြီးမှထိတော့ွာယက်လင်းแลထိတော့မိติယက်တิหูเยอะပဇာนาติติသိရมั้ยသိနေရมั้ยနေသိนောွာခိုင်းလင်းแลနေသိนောမိติ တိုင်းနေอิหుยွဲပဇာနာတိတိတရားノ वा လျောင်းနေလေတရားノမိတိလျောင်းတီหుยွဲပဇာနာတိတိကဲအိရိယာပုံလေးပါသုံးသွားပြီဂိသန်တဝဂိသာမိတိပဇာနာတိသွားရှင်းအိရိယာပုံနဲ့သွားနေသမ ्या ကာလပန်းလုံးသွားရင်သွားတယ်သွားတယ်သွားတယ်ဒီလောက်တော့အတိကလေးကပ်ပြပါတဲ့ တိတောဝတိတမိဒီပဇာနာတိယက်နေရလေပါလေငါယက်နေတာပဲလို့ဒီလောက်အတိကလေးတို့ကပ်ပြပါနိတိနာဝနိတိနာမိဒီပဇာနာတိထိုင်ရင်လေထိုင်ချင်ဣရိယာပေါ်နေနေကြာလာပါတော့ထိုင်တယ်ထိုင်တယ်ထိုင်တယ်ဒီလောက်တော့အတိလေးကပ်ပြပါနဲ့တညာနောဝတညာနောမိတိပဇာနာတိလျောင်းနေရင်လေပါလေလျောင်းနေတယ်လို့ဒီလောက်တော့ပတိကပ်ပြပါဓာရီကိုမအားစရာတော့ကြာရေးဆောင်ဖို့လုပ်ထားတာတို့ရကြမှာမို့ဘွာဓာရယတ်တာထိုင်လျောင်းတာမန်စွာသိရပြီဒီလိုမှလား ကမှတ်မြံအောင်စောလဲစမ်းပါသွားတာရတ်တာခိုင်းလျောင်းတာမှန်စွာသိရမည်သွားတာရတ်တာခိုင်းလျောင်းတာမှန်စွာသိရမည်ဆိုကြပါနှစ်ခေါက် အဘိနောက်တကပါဠိရပါလာတော့ယထာယထာဝပနတကာယောပနိဟိတောဟောတိတထတထပဇာနာတိတော့ယထာယထာဝပနတာဝပနပါဠိပြန်ပြီးသိပုံဒီနေ့ကဟောတာဝပနာနောက်တအိရိယာပထပိုင်းနဲ့ပတ်သက်ပြီးတော့သိပုံတစ်မျိုးကယထာယထာအကျင်အကျင်အမူယာအဖြင့်အမထော โยคียานปกโกยอกีปกโกอิกายอขันธาโกติปนิหิโตหอติตีณีอิตะยะเสนะยะทายะนาวะปะนัตตะกายอปนิหิโตเอหิโยคีปกโกอิบาเลยุบอะป้องหาอมุยะอัพเญตีณีเดสุจะสุเตตะถาตะถาโทโทอมุยะอัพเญนังกายันโทยุบอะป้องโกปะสานาติติญามะเปลี่ยนโลสิเยอะโรอะเถมะ သွောင်းချင်းဣရိယာပုတ်ရျချင်းဣရိယာပုတ်ထိုင်ချင်းဣရိယာပုတ်လျောင်းချင်းဣရိယာပုတ် ਨੇ နေတဲ့နေရာမှာသွားရင်သွားရတယ်ရရရင်ရရတယ်ထိုင်ရင်ထိုင်တယ်လျောင်းရင်လျောင်းတယ်ရေလို့ဒီလိုသိနေရမှာဖြစ်တယ်လို့ပဲတဲ့ဣရိယာပဒယထာယတာဝပနတကယင်ဣရိယာပုတ်လေးချက်လောက် ਨੇ မပြီးသေးဘူးတဲ့အဲ့ဒီယောဂီပုဂ္ဂိုလ်ဟာနောက်ထပ်သူ့ပဲလို့ဣရိယာပုတ် ਨੇ ၄ယောက်မှလဲဟုတ်လားအဲ့ဒီလိုသူ့ရဲ့အမူအရာမှန်သမျှတွေကိုလေးပါလဲပါ အမြဲတမ်းအတိကပ်ပြီးတော့နေပါတာကြတော့မာစစ်ဆရာတို့ရာကိုမူရာပြုတိုင်းမှမှန်စွာတရားမီအဲ့ဒီဆောင်းမုတ်ကဗာကြည့်ရတာယထာယထာဝပဏ္ဍသာကရောပဏိတ္တောဟောတိတထာတာနဇာနာတိအဲ့နေပေးလို့ရှိရင်ဝါပနာလျောင်တန်ရသောအိရိယာပုံ၄ပါးမှာတဘနောက်ထပ် ဣရိယာပဋ္ဌပိုင်းနဲ့ပွမ်းမြတ်ကျုပ်ကိုအထောက်ရတာကိုပြောရမယ်ဆိုရင်ယရာယရာအကျင်ချင်းမူယအပြင်အတ္တတို့ယောဂီပုဂ္ဂိုလ်ဤကာယခန္ဓာကိုတိပရိဓဟောတိတိနေဤတရနာနာတို့သူယောဂီပုဂ္ဂိုလ်ဤခန္ဓာကိုတိနေတော့အနိယာအပြင်ဏံကာယံသူယောဂိုလ်ပုံကိုပဇာနာတိတိရမယ်အဲ့ဒါအလုံးငါပါလေကိုမူယပြုတိုင်းမှမန်စွာတိရမိဒီတော့ဣရိယာပဋ္ဌပိုင်းနဲ့ပတ်သက်ရင်ဆောင်းဖို့ကတစ်ခုပဲရှိတယ်အထပ်ပိုင်းက ဘောဒာယတ္တာထိုင်လျောင်းတာမန်စွာသိရမိကိုမူယာပြုတိုင်းမှာမန်စွာသိရမိဒါဆိုရင်ဒီပါးဒီအလုချင်းမသွားဘူးလားရှင်သွားရင်ပြန်လိုက်စို့ဘောဒာယတ္တာထိုင်လျောင်းတာမန်စွာသိရမိကိုမူယာပြုတိုင်းမှာမန်စွာသိရမိဘောဒာယတ္တာထိုင်လျောင်းတာ မံစွာသိရမီကိုမူရပြုတိုင်းမှာမံစွာသိရမီကြဲအဲ့ဒီမှာနေနေလောက်ပြောရအောင်မယ်ဒီကပါဠိတွေကမပြောပြီမြတ်အထာကရာဆရာသူပြောထားတာလေးနေနေလောက်ဖတ်ပြมาရတယ်ဒီဣရိယာပဋ္ဌပပကာယ ानु បသနာဒုတိယပိုင်းနဲ့ပတ်သက်ပြီးတော့ဘုရားရှင်ဟောတဲ့နေရမှာဂိဆိုင်တော်ဟောစတဲ့ရှေးပိုင်ပါဠိ တခုယထာယတာဝပဏ္ဍတာစသည်ရှင်ပါလေနောက်ပိုင်းပါဠိတခုအပိုင်းနှစ်ပိုင်းပါတယ်အဲ့ဒီကိစ္စံတောင်းဟာစာတော်ရှင်းမြင်ပါဠိရင်သွားခြင်းရိုက်ခြင်းထိုင်ခြင်းလျောင်းခြင်းဆိုတဲ့အရိယာပုဘုလေးပါးကိုရှုမှတ်ပုံနည်းကိုပြတယ်ယထာယနာဝပဏ္ဍတာစာတော်ပါဠိကားတော့အဲ့ဒီအရိယာပုလျောင်းထိုင်ရတဲ့ဆိုတဲ့အရိယာပုလေးပါးမှတ်တဲ့ဘောကျန်တဲ့အသေးစိတ်အမှုရာလေးကိုရှုမှတ်ပုံနည်းအတော်အတွက်အသိဉာဏ်깟ပြီးရှုမှတ်ပုံနည်းအတော်ပြတယ် ပဏမဘို့ရောနပိုင်ဟောတာတယ်အဲ့ဒီ theme မှာယထာယနာဝပဏ္ဏတာစသောအပိုင်းကိုထာဂရဆရာဟတ်ပပသိငဟိကအလုံးစုံပြင်းကျုံ၍ဆိုရသောစကားလို့ထာဂရ theme အဲ့လိုမှိုက်ရှေ့ပြတာတယ်အဲတူထာဂရမှတ်ချက်အတိုင်းဆိုလိုရှိရင်ယောဂီပုဂ္ဂိုလ်ဤဒီရောမခန္ဓာကိုဒီဘင်းလောအမှုရာမြစ်တိအမှုရာဖြစ်ဖြင့်ပဲတည်နေသည်ဖြစ်စေအဲ့ဒီတည်နေသအမှုရာဖြင့် ဒီရောက်ရဲ့ခန္ဓာကိုယ်ကိုဘာလဲအမြရာမှတ်တိနေရမယ်လို့ဒီတိပိကဒီလိုရောက်တယ်ပယုတ်အဖြစ်အရာရာဆရာပြောတဲ့အတိုင်းပါဆိုလို့ရှိရဘလို့ဒီအသေးစိတ်ပြတာလည်းဆိုရင်သွားသောအမူအရာဖြင့်တည်နေတယ်သွားနေတယ်ဆိုပါသို့နော်သွားနေတဲ့နေရာမှာသွားတယ်သွားတယ်လို့ဘာလဲမှတ်တိရမှာဖြစ်တော်ရက်ချင်းထိုင်ချင်းလျောင်ချင်းဆိုတဲ့အမူအရာဖြင့်နေတဲ့နေရာမှာလည်းရက်တယ်ထိုင်တယ်လျောင်တယ်လို့မှတ်တိရမယ်ပါဠိတွေကအလုံးကြီးပါလက်ညွှတ်မူတွေပြီးထားတယ်နော် တညာမှုလေးပြရတယ်ဒီတော့နောက်ထာဒီမှာအသေးအစညွှန်ကြားထားတာလေးပြောပါမယ်ဒီပွားခြင်းဆိုတဲ့အိရိယာပုဒ်တစ်ခုထဲမှာပွားတယ်ပွားတယ်လို့ဒီလောက်ပါမှာပမာတိတကယ်ကောင်းလာပြီးအလေးအကျဉ်လေးပဲတရားဟာတိုးတိုးရင့်ကျက်လာတဲ့ပုံကူတယောက်အနေနဲ့ဆိုလို့ရှိရင်ဒီတဲ့အမှတ်သိပ်ပေပါအောင်လေဟုတ်လားအမှတ်သိရပါအောင်ဆိုလို့ရှိရင်ခြေတော်လေးကိုကြွားတိုင်းကြွားတယ်လို့ဒီမှာလေးအမှတ်တိတ်စားပိုင်းနေတဲ့ခါမှာလဲပိုင်းတယ်လို့ဒီချင်ခြေတော်ကိုချလိုက်တဲ့ခါလဲ ချရတယ်နင်းတယ်ခါလေးနင်းတယ်ပို့အ <Natürlich. attacking. S 1> <sh> ဲ့ဒီလိုအဆိုင်မပြဒလဇတ်ရှုပ်မှနေအောင် ठी ကိုအမှတ်တရကိုလိုက်နှင်ရင်တော့ပို့ကောင်းတယ်ပါဠိတော်ထိမှာအဲ့ဒါမပါဘူးနော်ဒါလေးကိုပြောတယ်ပါဠိတော်ထဲမှာတော့သွားရင်သွားတယ်ညက်ရင်ညက်တယ်ထိုင်ရင်ထိုင်တယ်လျောင်းရင်အလုံးတယ်အထာကရာဆရာကဒီမှာပြထားတာနော်မပါဆရာတို့ကြီးကလေးအဲ့ဒါဒီအလုံးရေးထားပါတယ်ပွားခြင်းဆိုတဲ့အိရိယာပို့တခုကိုသွားတယ်သွားတယ်လို့ဒီကပါမမှတ်တာနဲ့စားလို့ရှိရင်အမှတ်စိုက်ပေပို့ကောင်းတယ်နော်ဘယ်လိုစိုက်ရမှာလဲရှင်တလန်းကိုလှမ်းနေလမ်းတိုင်းပါလေကြွားတယ် လန်တယ်ရှာတယ်နင်းတယ်သစသည်ဖြစ်ကိုအမှတ်လိုက်နေလိုက်နေသလိုပေါ့နော်အဲ့လိုအသိစိတ်ပဲပြီးပြီးတော့အမှတ်စိုက်ပြီးတော့လိုက်မှတ်ပင်နေရလေပိုကောင်းပါတယ်ဥစဉ်နေအခုမှစာတွေနှမ်းစက်စက်ကြည့်ဖြစ်တယ်ကြည့်ဖြစ်ဖို့ကိုယ့်ဟာကိုယ်စာအုပ်ဆိုင်ရာစာတွေနဲ့ပဲတခြားဆိုင်ပွားတင်နေတာသတင်တာသူအထူးကြည့်စတင်ပါတယ်လို့ပြောတာနော်ဘာလို့ပြောရမှာလဲဘာလို့ဆိုပလိတော်အတိုင်းများမှပြန်ကြည့်ုံနဲ့တော့ဘယ်လိုမှမပေါက်နိုင်ဘူးနော်ဒါတွေကတော့တကယ်ဆရာကောင်းတပားကောင်းတွေနဲ့တွေ့ပြီးတော့အားထောက်နေတဲ့ ဒီတဲ့မှာယောဂီပုဂ္ဂိုလ်တွေဆိုလိုမျိုးတွေဓာတရအရအလုံးသိပြဖြစ်ပါလိမ့်မယ်เนาะအဲ့တော့လိုင်းနဲ့နေနေမှာဘောတိုင်းနေနေသွားတယ်တော့ဒီတစ်ခုတွေမှိုက်တိစိတ်နဲ့သွားတာနဲ့စားလို့ရှိရင်အဲ့ဒီတဲ့မှာကိုပဲအနည်းဆုံး300လောက်တော့ရအောင်မှတ် ਲੈ ပေါ့เนาะကြွာလာဘုံတွေရေလှမ်းနေဘုံရေခြာနေဘုံတွေအဲ့ဒီမှာဗာအတိကပ်ပြဘူကောင်းပါတယ်တဲ့ဒီတဲ့မှာအကောင်းလုံးเนาะအဲ့တော့နောက်ကအချီကာယောတိဝါပနသအဘအပိုင်းမှာနေနေလောက်ပြောမြေ။ဟောကအာနာပါနတိဘာဝနာနဲ့ပတ်သက်ပြီးတော့ အဋ္ဌိကာယောစတာတခြားပြောတာမဟုတ်ငါမအာနာပါနဆိုတဲ့ထွက်လေဝင်လေဝန်ရွတ်တဲ့ရုပ်တစ်မျိုးတည်းတာလဲငါပန္နံမရှိနေပါလားငါသူတို့ယောက်ျားမိမစသည်မရှိဘူးလို့ဒီလိုမှတ်ရမှာဖြစ်တယ်လို့ပဲဒီမှာအဋ္ဌိကာယောဆိုတဲ့နေရာမှာအတိတ်ဘီကိုပဲလို့ယူရမှာလေဟုတ်လားအထက်ကအတိုင်းတကယ် လယောင်းတင်ရတာအိရိယာပုတ်၄ပါ။နကောမူယာနဲ့ပတ်သက်ပြီးတော့အကောင်လုံအမှုယာခြေတိုင်းခြေတိုင်းရှုမှတ်ပွားများအထောက်တဲ့ပုံကိုတူတဲ့ယောဂီပုံကိုတူတဲ့အသံနဲ့မှာပမာတိညာအထုယံပန်ပြီးဟဲ့ဆိုလို့ရှိရက်အတ္ထိကာယတိဝပနတာသတိပစ္စုပ္ပတိတာဟောတိဟုတ်လားအတ္ထိကာယတိကောပတိပစ္စုပ္ပတိတာဟောတိဆိုတာကငားရံတန်တယ်မလေးဒီရုပ်မြတ်ပါရှိတယ်ဟုတ်လားကာယဒီရုပ်ပုံသရှိတယ်နတ်ဘတ်တော့တတဝဆိုတာ နာနာမှာမရှိတော့ဘူးနပုက္ကလောပုက္ကိုဆိုတာလေးမရှိနတ်အិច្ฉီအិច្ฉီဆိုတာလေးပါလဲအិច្ฉီဆိုတာပါလဲမိမဆိုတာလေးမရှိတော့ဘူးနပုရိသောယောက်ျားဆိုတာလေးမရှိဘူးနတ်အတ္တအတ္တဆိုတာလေးပဲမရှိတော့ဘူးနတ်အတ္တဏီယာငါငါဥစ္စာဆိုတာလေးဘာတစ်ခုမှမရှိတာဘူးနာဟံငါဆိုတာလေးမရှိတော့ဘူးနာမမနာကောစီကတ္တစီဘာတစ်ခုမှမရှိဘူးအကုန်လုံးဟာပါလဲရုပ်ပေါ်မြတာရှိပါလားဒီအတိတ်တရားတွေကဝင်လာပါလိမ့်မယ်တဲ့နော်အဲ့ဒါဒီအလုံးကပါဠိတော်မှာမပါဘူးနော်အတ္တဂရထေမှာကြားတဲ့အခါအကုန်လုံးပါတယ်နော် ရတာရတဲ့မလို့စအတ္တိကာယောဒီကောပနတ္တိကာယောဝအတ္တိနာတ္တောနပုဂ္ဂလောနအတ္တိနာပုရိသောနအတ္တာနာအတ္တနိယံနာဟနာမမနာကောစီနာကတသတိဧဝမတ္တတိပစ္စုပ္ပ္ပဋိတာဟောတိเนาะအထာရထဲမှာဒီပါဠိတဲ့ရလာတယ်เนาะဒါကြောင့်ရှေ့ကစောခဲ့ပြီးအတိုင်ဣရိယာပထဘိုင်းနဲ့ပတ်သက်ပြီးတော့လျှောက်ထိုင်ရတဲ့ဣရိယာပုဒ်လေးပတ်သက်ပြီးတော့ဒီလိုတတိကပ်ပြီးတော့အတာပိသမဇနောပတိမှာသုံးချက်ညီအောင် ခုပ်တတ်ကကမာပာတ်ရမလာရစ်ရ်မကာလ်ပ်ပက်သပမသ်ရပာ်သသသာမသမောာကလ်မှိတက်မောစ်အ်ကာသ်ပာမရမမာမာမသာကာမာ်မ်ကစ်သရောာ်စာကာ်ပာမာမှာာတာ်သာသက်သ်ကာမသာပါသည်။ ကပ်ပြီးတော့တရားနှံတက်လာပြီမြဲဒီကမှတဆန့်ဟိုဘက်ကို봐လေတရားထူဆက်ပြီးတက်မယ်ဒီလောက်မှဘုရားရှင်ကဒီလောက်နေပြီးဆုံးပတ်တယ်ကဲအဲ့တော့တဏှာကြီးပြတော်ပြန်ပြီကျောင်းနိုင်ကိုရှေ့မတွောပါဘူးစက်ကတိတိုင်းနော်အိတ္တိယပရပါဘဒီလောက်ဆိုပြီးပါပြီပြီးတော့နောက်ဟိုဘက်ဘက်ကိုဆက်မယ်အဲတိုင်းမဆက်မီအိဒ္ဓမေပုံညာနိဗ္ဗာဏတ္တပစ္စီယဟောတုယနေ့ယခုမာတိပ္ပရာဏ ထုတ်တံเจตนနာကိုသန္တန်เจตนနာကိုသင်ယူပို့ရှာအာထုတ်ရသောသာထုတ်ရသောသုသောကောင်းမှုသုသောအကြောင်းစုသည်ဒုက္ခခတ်သည်ရှုတ်ငင်ရမှန်းမျက်နိုင်ဘန်သမရောက်ရအောင်ပို့ဆောင်နိုင်သည်ဖြစ်ပါစေသတည်းဒါတုဒါတုအာတု မမိတ်ရေပေါင်းသူတို့ကောင်းတော့နဲ့သင်္နန်းသားသင်္နန်းသမ ्या ခင်ဗျာ